ဒီနေ့သာသနာတော်နှစ်2552ခုနှစ်လူတော်ဟောဘောဇာတက်လေ1369ခုနှစ်တဇွန်မုံလဇန်5ရက်ခရစ်နှစ်2009ခုနှစ်17လပိုင်းဒီကနေ့14ရက်ရန်ကုန်မြို့အလုံးမြို့နဲ့စောရံပိုင်းအနောက်ရက်ကွက်စပယ်လန်းပထမကျင်ဝါတွင်အာယုဆန်းလောင်းတဲ့ဓမ္မယုံစပယ်လန်းမိသားစုနှင့်အလူရှင်များ၏အထင်ကျုံဓမ္မပူဇနီယပွဲတော်ဓမ္မသမင်ဝင်ဟောကြားအပ်တော်ဘုရားရှင်တော်မြတ်ဟောကြားတော်မူအပ်တော်တရားဓမ္မများမှကောင်းနှုတ်ရာရာများကိုကောင်းနှုတ်တန်ဆာစေဟောကြားအပ်တော်ဘသူအဓိကလဲလို့အမည်ပေးတော်တရားတော်သိတယ်ပါတရားနဲ့ဘသူအဓိကလဲဟုတ်လားဘယ်နေရာမှာဘသူအဓိကလဲဆိုတော့တရားနာမှာသိဟုတ်လားဣတေနသစ္စာဝဇိနာဣသောနုဘံမောထုတ်ပြောင်း၍ခုံမှစွာပြောဆိုရသောဗနာမသစ္စာစကားကြောင့်သာဓုတရားချစ်ခင်စေကောင်းဝင်ကြကုန်သောအသင်သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုခိတအန္တရေပြောက်ပြဲစီဝါတတယစေစရွှင်လံဝဗန္တသာချမ်းသာခြင်းရှိကြကုန်သည်ဟောတူဖြစ်ကြပါစေကုန်သည်နေဒုက္ခသာကိုယ်ဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့၏ဆင်းခြင်းစွာသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတူဖြစ်ကြပါစေကုန်သတည်းနေဝရာသာအဒါနုဝါဒဘိပရာနုဝါဒဘိတန္တာဘိဒုက္ခတိဘိအစာရှိကုန်သောမကောင်းသောဘိအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေသောကာသမညုမမိန်တကုရှိန်၍စိုးရိမ်မနောင်ကြောင်းကြဘူးဆွေငိုကြွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းဟောတုယခုစွာသောသစ္စာစကားနှင့်ပုလောအပ်သောမေတ္တာတည်းရှိဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းချမ်းသာလို့ထိုင်ပြီးတော့နာကျင်ပူဇော်ပါပါတရားရယ်နဲ့ဘသူအဓိကလဲဟုတ်လားစကြရအောင်သာသနာပုညဝန္တသပုညဝန္တဝလက်ပရိနဗပုညကရဟစီပကနိတုမဝိတယသာသနာပုညဝန္တသပုညဝန္တဝလက်ပရိနဗပုညကရဟစီပကနိတုမဝိတယပုညဝန္တသဣသရိယသတိ6ပြဘုံတဘာနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုတော်မြတ်ကြီး၏သာသနာအမွေရှင်ပြဟောရီသာသနာတော်မြတ်ကြီးကိုပုညဝန္တဝါရှိရှိဘဝသမ္ပါရကဘုံစကံသူရှိခဲ့ဘူးတဲ့ပုဂ္ဂိုလ်တို့မှသာလျင်ပက္ခဏီတုံပြစ္ဆယဓမ္မတထာနာဖြင့်နဝလုံလောက်ချင်းမြောက်ထောက်ပံ့ဖို့ရန်လဘရေလဘန္တိကောင်းစွာမသွေစွမ်းဆောင်နိုင်ပါ၏။ဘ
ဘုညာဝန္တသာရှိရှိဘဝဘုညာဝန္တသာဣန္ဒရိယသတိ၆ပါးဘုံတော်ဘာနေပြည့်စုံတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သာသနာအမွေရှင်ပြဟောဤသာသနာတော်မြတ်ကြီးကိုနဘဘုညာရှိရှိဘဝသံဘာရကဘုံကံရှာဘဂုံလွန်ပါတဲ့ပုဂ္ဂိုလ်တို့သည် ပကနေတော်ပြည့်စည်ရာဓမ္မနထာနာဖြင့်နဝလုံးလုံးချင်းမြောက်ထောက်ပံ့ဖို့ရန်ကရဇိတယံတက္ကတခြင်းကလေးများနလဘရိနလဘန္တိဘေလိုနီးနေမှမဆွမ်းနိုင်ကြလေကုန်ဤတိသောသဗ္ဗေတောသူတော်ကောင်းအပေါင်းတို့သည်အဝဆာကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေသတည်း သာသနာပုံညဝန္တသပုံညဝန္တဝလက်ပရိနေသာယသုံးလောကထောတာရှင်တော်မြတ်ဘုရားတည်ထောင်သွားခဲ့တဲ့ဟောဒီသာသနာတော်မြတ်ကြီးတဲ့နှစ်ပေါင်းဘလောက်ကြာသွားပြီလဲလွန်ခဲ့သော ဒီကနေ့ခေအမြင်အိန္ဒိယနိုင်ငံအတွင်မှာဒီရှိနေတဲ့ဗောဓိပင်အောက်ကရွှေပလင်ပေါ်မှာကိလေသာတဏှာအလုံးကိုဖျက်ပြီးတော့တလောကလုံးမှာရှိတဲ့လူနဲ့ပြန်မှာတတ္တဝါအလုံးရဲ့ညွတ်ညို့ဥခိုက်ပူဇော်ထိုက်တဲ့ဘုရားရှင်စင်စစ်ဧကံဖြစ်တဲ့ခြင်းကစပြီးတော့ သောလောကဒေါတာရှင်တော်မြတ်ဘုရားဟောဒီသာသနာတော်မြတ်ကြီးကိုတည်ထောင်လာလိုက်တာသာသနာတည်ထောင်ခြင်းအစတုန်းကပရိသတ်ရှင်တော်မြတ်ဘုရားတပါးသာလင်သာသနာနဲ့စခဲ့တာပါဟုတ်တယ်မို့လားတပါးနဲ့စခဲ့တဲ့သာသနာကိုပရိသတ်ရဲ့ဓမ္မစကြာတရားဥပ္ပပြဇာဝကိငါးပါးဟောပြီးတဲ့အချိန်ကြမှာသာသနာမှာသင်္ကန်းအယောင်နေနဲ့ စတင်ပြီးတော့သံဃာယန္တနာဆိုတာပေါ်လာတာဟုတ်တယ်မလားမြတ်စွာဘုရားရဲ့သာသနာအစကိုကြည့်မယ်ဆိုရင်ရှင်တော်မြတ်ဘုရားတပါးတဲ့အပင်မှန်ခံပြီးတော့ဘုရားဖြစ်အောင်ကျင့်တော်မူခဲ့ရပါတယ်ရှင်တော်မြတ်ဘုရားဖျားဖြစ်တော်မူပြီးတဲ့အချိန်ကြတော့ဘုံတော်အနန္တကံတော်အနန္တညာတော်အနန္တတကူတော်အနန္တရှိပင်ရှင်냐တော်လေ ဝါဇုလာပြိနေရောက်မှတရားဥဒ္ဓမစကြာဟောလိုက်တာကစုံလာပြိကနေနေုံနေုံကနေဝါဇုဟုတ်တယ်မလားဝါဇုလာပြိနေရောက်တော့မှသာသနာမှာတန်ခါကနပါရတယ်ငါးပါးပဲရသေးတယ်ဟုတ်လားအဲ့ဒီငါးပါးကနေမှာရှင်တော်မြတ်ဘုရားအနောက်ကျောင်းပြန်လှည့်လာပြီးတော့ရသရိုတခွင်ဘက်ကနေစတင်သာသနာပြုလိုက်တာအဲ့ဒီမှာယသိညီနောင်ရှင်တထောင်စသည်ဖြင့် တပွဲပြီးတပွဲကျွပွဲကြီးတွေရအောင်ဟောကြားပြီးတော့ဒီသာသနာကြီးစတင်လာလိုက်တာနှစ်ပေါင်းဘလောက်ကြာပြီလဲနှစ်ပေါင်းနှစ်ထောင်ဟာရာကျော်ကာလရောက်တဲ့ဟောဒီအချိန်ကာလတိုင်အောင်တကယ်သာမဟုတ်မမှန်တဲ့တရားတွေနဲ့လုတ်ကျန်ပြီးတော့တည်ထောင်ထားတဲ့သာသနာကြီးပန်းရင်ဒီကနေ့အထိတည်တတ်မှာမလား မဟုတ်တဲ့အရာတွေဟာပြိဿရဲ့သင်္ခါရသဘောတရားအတိုင်းတော့စောင့်စရာမလိုဘူးခဏလေးနဲ့ပြတ်တာပဲဟုတ်လားပြီးတော့တည်ထောင်လာခဲ့ရတဲ့အချိန်မြတ်စွာဘုရားတခါတည်းခေတ်စကားနဲ့ပြောရင်တို့ပြိဿဝေရပြီ graduate တစ်ခုရပြီဆိုရင်အရင်ဆုံးအဖေနဲ့အမေကိုကင်ပြီးတော့ဟောဒီမှာသားရတဲ့ဖွဲ့ကြီးဆိုပြီးတော့ဝေစိတ်တော်ယူတဲ့ပွဲဓမ္မမွင့်ဝင်နှင်းသမင်ကြီးမှာ ပိဿယေဘိဗန္ဓမချံရံပြီးတော့သားရသမီးတွေမတက်ချင်ဘူးလားတက်ချင်တာကျွတ်တို့ခုဒီကနေ့ခေတ်ဒီတက်ချင်တော့မယ်သို့တော့ကျွတ်တို့ဘုရားမှာတလောကလောရညွယုံဥခိုင်ပူဇော်တိုက်တဲ့ဘုရားရှင်တဆူဧကံစင်စစ်ဖြစ်နေတာတော့မှာကပိလောရွှေနန်းတော်မှာစောင့်နေတဲ့ဖာဂမီတော်ကြီးကိုငါအဖေပဲအရင်ဆုံးသွားပြီးတော့တရားဟောမယ်လို့မရှိခဲ့ပါဘူး ကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေကျွတ်အောင်ဟောပြီးတော့သာသနာတက်ကြီးကိုစတင်တည်ထောင်လိုက်ရတာပြိဿရေတစ်နှစ်တည်းတည်းရှိမှဖာဂမီတော်ကြီးသုတ္တောဒနာရဲ့နန်းဆောင်ကြွပြီးတော့တရားဟောရတာဟုတ်လား
အဲ့ဒီကလေးကကျွတ်တော်မြတ်စွာဘုရားကအတ္တအကျိုးနဲ့ပရအကျိုးဘာကိုကြည့်ခဲ့လဲဆိုရင်ပရအကျိုးပဲငါဘုရားဖြစ်ပြီငါဖြစ်နေငါမိအရင်ဆုံးကသွားတရားဟောမှပဲလို့အရင်ဆုံးမပြေးဘူးဗျာအံ့ဩဖို့ကောင်းတာဟာဖြစ်သောဤငါဟုတရားဟောရသကြောတခွင်ပြည့်ပြည့်စင်အကုန်လုံးရှိသမျှမိညီမင်းသားတွေတတိယကျကုန်တယ်ပွဲစားရဲ့သားတွေအကုန်လုံးကိုသာသနာပေါင်းနဲ့သွတ်သွင်းလာလိုက်တာသာသနာရဲ့တောချုံပိတ်ပေါင်းနေအကုန်လုံးရှင်းပြီးတော့သာသနာကြီးကိုစတီထောင်ခဲ့ရတာသိသရည်ဘာဘာသာမှမရှိသေးတဲ့ပုံကိုယ်တွေကြားထဲမှာဘာသာတစ်ခုကိုတီထောင်ခဲ့တာမဟုတ်ဘူးဟုတ်လားရသကြိုးဆိုတာဒီကနေ့ဥစဉ်တော့အိန္ဒိယနိုင်ငံမှာပညာသင်သွားတော့ကောင်းကောင်းလေ့လာခဲ့ဒီကနေ့အထိမိစ္ဆာဒိဋ္ဌိဆရာကြီးတွေနေခဲ့တဲ့နေရာတွေမိစ္ဆာဒိဋ္ဌိဆရာကြီးတွေသင်ခဲ့တဲ့နေရာတွေဒီကနေ့အထိရှိတယ်အဲ့ဒီနေရာတွေကိုဥစဉ်တော့လည်းသွားလေ့ခဲ့ရတာပဲကြည့်ခဲ့ရတာပဲဟုတ်လားမိစ္ဆာဒိဋ္ဌိတွေဘာသာကြီးတစ်ခုအနေနဲ့လွှမ်းမိုးနေတဲ့အတ္တဝါဒကြီးလွှမ်းမိုးနေတဲ့ဈာတဲ့ကနေဟာအရာအလုံးဟာအတ္တမဟုတ်ဘူးအရာအလုံးဟာဘာတဲ့လဲအနတ္တဟိကိုမပိုင်မှုသူသဘောအတိုင်းသူကြောင်းလဲဖြစ်တည်နေတာအဲ့ဒါကိုပဲမြတ်စွာဘုရားကအတ္တဝါဒသမားမြောင်များစွာခြားတဲ့ကနေအနတ္တဝါဒသာသနာကိုစပြီးတော့တည်ထောင်လာရဟုတ်လားခက်ခက်ခဲခဲနဲ့တည်ထောင်ခဲ့ရတဲ့သာသနာပါရံဆွေပေါင်းများစွာတဲ့ကနေပြီးတော့တရားဓမ္မဟောကြားတဲ့ပွင့်ကြီးတွေကိုရအောင်ဆင်နွှဲခဲ့တယ်အမိုက်တိုင်ပေါင်းများစွာရဲ့ကြားတွေကနေပြီးတော့မှလူလုံးလူပန်းထွားကြိုင်းတာဖြစ်စေလူလုံးလူပန်းသိငယ်တာဖြစ်စေတထေသကြွယ်ကုန်တဲ့ပွဲစားပဲဖြစ်ပါစေသူစင်ရသာပဲဖြစ်ပါစေတွေ့သမျှသတ္တဝါတရားဓမ္မဟောကြားရင်းနဲ့သာသနာကြီးကိုတည်ထောင်လာရတာမြတ်စွာဘုရားတပါးတည်းသာအဲ့ဒီလိုသာသနာပြုလာရတာမှန်တယ်တို့သာသနာကဒီလောက်မပြတ်ပွားဘူးဟုတ်လားဒီမြတ်စွာဘုရားသာသနာတည်ထောင်ပြီးတဲ့အချိန်ဒီမှာဗဒဝဂီညီနောင်ဒီဘက်မှာတခါယတတတိသားနဲ့သူတငယ်ချင်းတွေအကုန်လုံးကိုတရားဓမ္မဟောပြီးသာသနာကိုအပါ60လောက်ရကြတဲ့ကမြတ်စွာဘုရားကသာသနာပြုလွတ်တော်တာမင်းတို့သွားကြသာသနာပြုတော့သာသနာပြုတော့ဘာဘုရားရဲ့အတ္တဝါဒကိုတော်လန်တဲ့အနတ္တဝါဒသာသနာကြီးတည်ထောင်ကြရအောင်ဆိုပြီးတော့မြတ်စွာဘုရားရဲ့သာသနာကြီးပြန့်ွားတာမြတ်စွာဘုရားနဲ့သွားအားအပြည့်ရှိတာမှန်တယ်မြတ်စွာဘုရားရဲ့ဘေးမှာဝန်းညံလာတဲ့တန်ခါတော်အရှင်မြတ်ဒီနဲ့ဒီသာသနာကိုတက်ဖြန့်ပြီးတော့သာသနာပြုကြရတာဟုတ်လားဒါကြောင့်တို့တရားနာပရိသတ်တွေဒီကနေ့မြတ်စွာဘုရားသာသနာကြီးပိဋကဘာကကျင်းနဲ့ပုတ်ပြီးအခရာတစ်လုံးမှမပူမလို့ဟုတ်လားအကျင့်တရားဘက်ကကြည့်မယ်ဆိုရင်လည်းတကယ့်ရဟစိတ်ရမှန်နေဖူးတွေ့ကြည်ညိုခွင့်ရနေတဲ့သာသနာကြီးနဲ့ဒီကနေ့ထိတ်တိုက်တွေ့မနေဘူးလားအေးပြိတ္တရှင်တော်မြတ်ဘုရားလွန်ခဲ့သောနှစ်ပေါင်း1550ကျော်ကတည်ထောင်ခဲ့တဲ့ဟောရိသာသနာကြီးရှိရှိသောဘုရင်ပွားလေးလက်ထက်ကကိုယ်ခွင့်ပူဇော်ခွင့်ရခဲ့သလိုပဲအလုံးသောဓမ္မဆွေတော်မျိုးတော်တွေနဲ့ဥစဉ်တို့ရဲ့ခင်မာလေကိုယ်ခွင့်ပူဇော်ခွင့်ရနေတာပြိတ္တအကြောင်းကောင်းကိုမရှိခဲ့ရင်ဖြင့်အကျိုးကောင်းဆိုတာမရနိုင်ပါဘူးတတ်နိုင်ပါမလားဘုံညဟောတသဣသရိယသတိ6ဖြာဘုံတဘာနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုရောမြတ်ကြီး၏သာသနာအမွေရှင်ဖြာဟောရိသာသနာတော်မြတ်ကြီးကိုဘုံညဟောတဝါရှိရှိဘဝသံပါရကဘုံစာကံသူရှိခဲ့ဘူးတဲ့ပုဂ္ဂိုလ်တို့မှသာလျှင်အဂဏီတော်ပြည့်စည်ရာဓမ္မနထာနာဖြင့်နဝလုံလောင်းချီးမြှောက်ထောက်ပံ့ဖို့ရန်လက်ပရိလက်ပန်းတိကောင်းစွာမသွေးဆွဆောင်နိုင်ပါပေ၏ရှင်ရှင်ဘဝတုန်းကအကြောင်းကောင်းတာမရှိခဲ့ပုံညဆိုတဲ့ကောင်းမှုကုသိုလ်ဘုံကံမရှိခဲ့သုံးပရိသတ်ဒီသာသနာနဲ့တွေ့ခွင့်ရပါမလားမရဘူးသာသနာနဲ့တွေ့ရတာကိုကပရိသတ်ရေအာလုံးတို့ဓမ္မဆွေတော်မျိုးတော်တွေရှိကဘုံကံပါရမီအကောင်းနေစုဆောင်ပြီးတော့သန္တရာမှာဖြည့်ခဲ့တဲ့အတွက်ကြောင့်ဒီကနေ့သာသနာစစ်သာသနာမှန်နဲ့ကြီးညိုပူဇော်ခွင့်ရတာဟုတ်လားသာသနာစစ်သာသနာမှန်နဲ့ကြီးညိုပူဇော်ခွင့်ရတာဒီရှိကအတေအကြောင်းဘုံကံကောင်းနေပါလာလို့ပါဘုံကံဆိုတဲ့စကားကိုရှေးလူကြီးတွေနဲ့ရှေးဆရာတော်ကြီးတွေမပြောဘူးလား
ချင်းနေလေးကောင်းတယ်အာဒီကတော့တော်တော်ဘုံကံကြီးတယ်ဘုံကံကောင်းတယ်ချင်းနေမကောင်းတော့ဆိုဟာဘုံကံမကောင်းတော့ပဲဟာလားအဲ့တော့ပြည်တယ်ဘုံကံဆိုတဲ့စကားဟာအမှန်ကတော့ပုံညဆိုတဲ့ပါဠိပြတ်ပုံကံကနေလာတာပုံကံကနေမှကြာတော့ဘာကုန်းပြောင်းပြီးတော့ဘုံကံဖြစ်သွားတာပုံကံဆိုတာပုံညကံလို့ခေါ်တယ်ပုံညကောင်းမှုကုသိုလ်ကံကြီးမာတာကိုဘုံကံကြီးမာတယ်လို့ခေါ်တယ်အတိတ်ဘဝတန်ត្រာတော်ကမိမိရဲ့ဒါနကောင်းမှုကုသိုလ်ကံနေအာကြီးခဲ့တယ်သီလကောင်းမှုကုသိုလ်ကံနေအာကြီးခဲ့တယ်ဘာဝနာကောင်းမှုကုသိုလ်ကံနေအာကြီးခဲ့အဲ့ဒီအာကြီးခဲ့တဲ့ပုံညကောင်းမှုကံပုံကံတွေဘုံကံတွေရှိခဲ့တဲ့အတွက်ကြောင့်နဲ့ဒီကနေ့တို့ဓမ္မဆွေတော်မျိုးတော်တွေသာသနာနဲ့တွေ့ခွင့်ရသာသနာနဲ့တွေ့ကြတော့လေပစ္စည်းနဲ့ပူဇော်ခြင်းဒီကနေ့လိုတရားဓမ္မနဲ့ပူဇော်ခြင်းဆိုတဲ့ပူဇော်ခြင်းနှမျိုးနဲ့ပူဇော်ခွင့်မရဘူးလားရတယ်ဟုတ်လားဒေသာယဒီကနေ့ဒီအချိန်မှာတော့ခန္ဓာနာနာနဲ့ပစ္စည်းတွေမြောင်များစွာနဲ့ပူဇော်ခွင့်ရနေတယ်တရားဓမ္မတွေလည်းပဲခန္ဓာနာနာတိုက်တိုက်ဝင်ကျင်ပပြီးတော့ပူဇော်ခွင့်ရနေတယ်တဲ့ဘလောက်ပင်ပရိသတ်ရေပူဇော်ခွင့်นี่ကောင်းကောင်းရလို့ဘလောက်ပင်အပူဇော်ခံနေရပါစေ။မြဲတဲ့သဘာဝလားမမြဲတဲ့သဘာဝလား။မြဲတဲ့သဘာဝ။မမြဲတဲ့သဘာဝ။ဒီနေ့နေ့တစ်ချိန်ချင်းမှာသရတရားတွေကောင်းမင်းကောင်းရတော်လဲသာသနာရန်ဆွေအန္တရာယ်တွေနဲ့ကြုံလာအောင်မယ်ဆိုရင်ပရိသတ်အဲ့ဒီသာသနာကြီးကညှို့မှိန်အောင်မှာခေါက်ရှာလက်ပြန်ဘုတ်ရှူးပြန်လို့ခေါက်ရှာငှက်တို့ဘုတ်ရှူးတို့ပြိတ္တိုင်ပြန်လာမြင်ဘူးလားဘယ်လိုပြန်လဲဟမ်ဖလက်ဖလက်ဖလက်နဲ့ပြန်လာပြိတ္တိုင်ခေါက်ရှာငှက်တို့ဘုတ်ရှူးစားအပေါ်ကနေတွီးဆိုအောက်ကစိုက်ထိုးပြီးတော့တွီးဆိုအထက်ထောင်ပြန်တဲ့ဒီလိုမျိုးဒီလိုမျိုးပြန်လာပြိတ္တိုင်အဲ့တော့သာသနာဟာလည်းပြိတ္တိုင်2500ကျော်တဲ့အချိန်ဒီကနေ့ကျွတ်တော်နိုင်ငံမှာတည်ရှိနေတဲ့ဆိုပေမဲ့တော့ချမ်းချမ်းသာသာတိမ်တိမ်မွေ့မွေ့ချောချောမောမောနဲ့တည်လာတာမဟုတ်ဘူးဟုတ်လားနေတဲ့အခါမှာဟောဒီသာသနာကြီးကနှိမ်သွားလိုက်မြင်တဲ့အခါမှာသာသနာကြီးကမြင်သွားလိုက်ခေါက်ရှာငတ်ပြန်တဲ့အခါအနစ်ငါနေအမြင်အမြင်ငါအနစ်ပြန်ပြီးတော့သွားတယ်လို့ပါပဲအာလောကတို့ဓမ္မဆွေတော်မျိုးတော်တွေကိုယ်ခွင့်ပူဇော်နေတဲ့ဟောဒီသာသနာတော်မြတ်ကြီးဒီလည်းပဲနှိမ်ကြည်မြင့်ကြည်နဲ့ပူဇော်လာလိုက်တာပြိဿယကျေးဇူးအဲ့မှာထိုင်များမြင်မြန်လေးထိုင်လိုက်အဲ့ရှေ့လုံးမှာမန္တအောက်ထဲကဝင်ထိုင်လိုက်ဟုတ်လားအဲ့တော့ပြိဿယသာသနာနှိမ်ကြည်မြင့်ကြည်နဲ့ရုံကန်လာရတာဘလို့ပဲယုံယုံပြိဿယနှစ်ပေါင်း2500တော့ကျော်မလာဘူးလားကျော်လာတယ်ပြိဿယကိုယ်တော်မဲ့အခြေအနေကနေပြီးတော့ပြန်ပြီးတော့လင်းလက်လာလိုက်လင်းလက်တော့ပါတဲ့အခြေအနေကနေပြန်ပြီးတော့မိမိပြောက်ွယ်လာနေသာသနာကြီးတစ်ဖြည်းတစ်ဖြည်းနဲ့ရှည်လာလိုက်တာရှင်တော်မြတ်ဘုရားပွင့်နေတာပွင့်တာကအိန္ဒိယနိုင်ငံဗုဒ္ဓဘုရားဗောဓိပင်အောက်အဲ့ဒီကနေသာသနာစတီထောင်ပြီးတော့လာလိုက်တာပြိဿယဒီကနေ့အိန္ဒိယနဲ့မြန်မာနိုင်ငံသာသနာဘေးကထွန်းကားမြန်မာနိုင်ငံမှာသင်္ကန်းရောင်တဝင်းဝင်းစပိတန်တညာညာနဲ့ထွန်းလင်းနေတာအိန္ဒိယနိုင်ငံမှာဒါဥစဉ်တို့69ပညာသင်တော်တဲ့အချိန်မှာတော့မှတက္ကသိုလ်အသီးသီးမှာပညာသင်နဲ့ငွေချင်းနဲ့ကျောင်းသားတွေကိုတော်တွေအားလုံးပေါင်းမှ45-50တော့မနည်းတွက်ရတာအခုတော့နည်းနည်းလေးခက်ကမှီလာပွင့်လာတော့တော်တော်လေးများလာကြဟုတ်လားသာသနာတည်ထောင်ခဲ့တဲ့နေရာမှာသံဃာရောင်ဆိုတာတော်တော်ရှာနေရတယ်လို့သံဃာမြင်လို့တော့သံဃာမှန်းမသိတော့ဘူးပြိတ္တိုင်အဲ့တော့မမြဲဘူးဆိုတဲ့သင်္ခါရနဲ့တွဲနေတဲ့သာသနာဟာအမြဲတမ်းတည်ရှိပါမင်းတို့ပြောလို့ရသလားမရဘူးဟုတ်လားဒါကြောင့်တည်ရှိခွင့်ရနေတဲ့အချိန်သာသနာအတန်အရှင်းတကယ်သာသနာစစ်သာသနာမှန်နဲ့တွေ့နေတဲ့အချိန်မှာအာလုံးတို့ဓမ္မဆွေတော်မျိုးတော်တွေအခုကိုယ်ကိုယ်ပဲပူဇော်ခွင့်ရနေတယ်ဟုတ်လားပြီးတော့ပူဇော်နေတဲ့သံဃာတော်မြတ်တွေတွေ့ကြုံနေတဲ့သာသနာဒီတော့သာသနာဆိုတဲ့စကားဆိုတော့ဒီနေရာမှာတို့ပြိဿကိုမိကိုမိမာရသာသနာဆိုတာပါလေသာသနာဆိုတာအဆုံးအမမှန်ပါလေဘုသူအဆုံးအမဘုရားရဲ့အဆုံးအမသာသနာဒီဟာပြိဿရင်ဘယ်နှမျိုးရှိလုံလေလုံလေဘယ်နှမျိုးလဲဘယ်နှမျိုးလဲနံပါတ်1
ပရိယတိသာသနာပฏิပတိသာသနာပฏิဝေဒသာသနာအဆုံးအမတိသာသနာအဲ့ဒီသာသနာဒီဘယ်နှမျိုးရှိလဲဆိုရင်ပရိယတိသင်ကြားမှုသာသနာပฏิပတိကျင့်ပွားမှုသာသနာပฏิဝေဒနိဗ္ဗာန်ချမ်းသာဆိုတဲ့သာသနာဘယ်နှမျိုးရှိလဲ၃မျိုးဒီတော့ပြိဿကြီးဒီသာသနာ၃မျိုးကိုတို့ပြိဿပူဇော်ခွင့်ရခဲ့တာဆိုတာလည်းပဲရှင်းရှင်းတုန်းကပုဂ္ဂိုလ်ရှင်းရှင်းသာသနာတန်ဝန်ကိုကြည်ပြောင်းအောင်ထမ်းခဲ့တဲ့ပုဂ္ဂိုလ်ကောင်းခဲ့လို့ဒီနေ့သာသနာကိုကြည်ညိုခွင့်ပူဇော်ခွင့်ရတာဟုတ်လားမဟုတ်လားဒါဆိုရင်အလုံးစုံတို့တရားဓမ္မပေါင်းသူတော်ကောင်းတွေပရိယတိသာသနာပฏิပန္နိသာသနာဆိုရင်ဟောဒီသာသနာတော့နှစ်ရက်ကိုပြန်ပြီးတော့ကြည်လိုက်တဲ့အခါမှာဒီသာသနာကြီးဒီကနေ့အချိန်အထိပုဒ္ဓဘုံမှာပူရာယူလိုတာမရှိဝိနိသိကဘုံတွေရှင်းသုံးတဲ့ပုဂ္ဂိုလ်တွေမပြောက်ပြက်ဖဲနဲ့တီးနေရတဲ့သာသနာတည်ခြင်းရဲ့ပဒါနအကြောင်းဒီပရိသတ်ရဲ့ဘယ်နေရာလဲဘာလဲလို့မေးကြည့်ပါမယ်။ဘာလဲလဲ။သာသနာကြီးတီးနေတာဘသူပဒါနပရိသတ်ရဲ့သာသနာတော်ကြီးတီးနေတာဘသူပဒါနလဲ။ပါရိပဒနာဒါဆိုရင်သံဃာတော်ဒီပဒနာဆိုရင်မှန်ပါတယ်အဲ့ဒီသံဃာတော်တိုင်းကရောပဒနာဖြစ်ပါမလားဘယ်လိုသံဃာတော်မြတ်ဒီပဒနာဖြစ်မလဲတံဘိုးကိုဒုပရိသတ်ပျောက်နေတယ်ဟုတ်လားဟောမထေရမြတ်ကြီးရဲ့ညီတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေကလူရင်လိုက်တာသင်္ကန်းလေးလူမဲ့ ठी လေးလူမဲ့ဖလက်လေးလူမဲ့ရှိတာတွေအကုန်လုံးလူချင်းနေတဲ့လူချင်းနေသရာတရားတွေပေါက်တာနဲ့အပြစ်မဟုတ်ပါဘူးလူကြတာနဲ့အပြစ်မဟုတ်ပါဘူးသို့တော်ပရိသတ်အဲ့ဒီမထေမြတ်ကြီးတွေဆိုတာလေဒီကနေ့မှမိုးဘော်ကကြားလာတာမဟုတ်ဘူးဘယ်ကနေလာတာဘယ်ဘဝကလာကိုရင်လေးဘဝယဟန်လေးဘဝယဟန်ကြီးဘဝကနေမထေကြီးဘဝရောက်လာဒီတော့ဟိုးအောက်ကိုပြန်ကြည့်လိုက်တဲ့အခါအသက်70နှစ်သားအရွယ်90နှစ်သားအရွယ်70နှစ်သားအရွယ်လေးကနေပြီးတော့အသက်20ကျော်30ကျော်အရွယ်အတွင်းမှာရှိနေကြတဲ့သင်္ကန်းရောင်တဝင်းဝင်းတဲ့ကိုတော်လေးတွေဘာလုပ်နေကြသလဲလို့အာယုံပြုစမ်းပါဘာလုပ်နေလဲတရားထိုင်နေသလားတရားဟောနေသလားဘာလုပ်နေစာကျက်နေတာပြိဿကြီးစာကျက်ပြီဆိုတော့ကဘာသာသနာထမ်းရနေတာဘာသာသနာပရိယတိသာသနာတော်မြတ်ကြီးကိုအပင်မှန်ခံပြီးတော့စာသင်တိုင်းထဲမှာပင်းနဲ့ချင်ပေါင်းပင်းနဲ့ငှက်ပြီးအဖို့ညှိပြီးတော့ကုံတွင်းရင်းနဲ့သာသနာပြုနေတာဒီတော့သာသနာကြီးကိုအခု2500ကနေနောက်ထပ်5000ပြည့်အောင်ရှင်းချင်းနဲ့တည်ချင်းနဲ့ဆိုရင်အဲ့ဒီသာသနာအရှိခတ်တည်တန်ရေးမှာပဒါနာဘသူလဲလို့မေးရင်ဘယ်သူပဒါနာလဲမေးတော့ပြိဿရှင်းရလားဟောဒီပရိယတိသာသနာထမ်းရွက်နေတဲ့ကိုတော်တွေဟာပြိဿကြီးပဒါနာပဲဟောဒီပရိယတိစာပေတွေကိုသင်ကြားနေကြလို့သာလည်းပုံပြအခရာတွေမှန်မှန်ကန်ကန်နဲ့ပညာတတ်ကိုတော်လေးတွေမျိုးဆက်တဲ့ကိုတော်လေးတွေတန်းစီပြီးတော့ထွက်လာတဲ့အခါဟောဒီကိုယ်တော်တွေကတဖြည်းတဖြည်းနဲ့ရွယ်လင်းလက်ကနေကျင်းလာတော့မထေလက်မထေကြီးတွေဖြစ်ကြပြန်ပြီမထေကြီးတွေတဖြည်းတဖြည်းကြီးသွားပြန်တော့အောက်ကမွေးလာတဲ့မထေကြီးလောင်းလျာစာသင်သာကိုတော်လေးတွေကိုလက်ဆင့်ကမ်းလို့ပြရပြန်ပြီပရိယတိသာသနာသာမရှိအကျင့်ပฏิပတ်တိသာသနာဟာဖြောင်းဖြောင်းတန်တန်နဲ့ကြံမမလားအကျင့်အကျင့်ဆိုတဲ့ကပရိသတ်ရဲ့သူကဒီကခိုင်းတာကိုလုပ်ရတာလားသူကခိုင်းတာကိုလုပ်ရတာလားအခုပရိယတ်ကြီးကလည်းဒီတိုင်းကျင့်တမထကဒီတိုင်းရှုဝိပဿနာကဒီတိုင်းဘွားကမ္မထံကိုဘယ်လိုရှုဆိုပြီးတော့ပေးလိုက်တဲ့ဤစနစ်အခြေခံပညာနဲ့ပဲရုပ်တရားနံတရားမှာလက်တွေ့ကျင့်ပွားတာကပฏิပတ်လို့ခေါ်တယ်ဒီတော့ပฏิပတ်ဆိုတဲ့အကျင့်သာသနာဘလောက်ပဲငြင်းငြိမ်းဆိုင်ဆိုင်ထွန်းကားနေပါစေပရိသတ်ကြီးပရိယတိစာသင်တိုက်ထင်းကကိုတော်လေးတွေစာကျက်တန်နေသွားပြီစာအာဏာနေသွားပြီစာကျက်တဲ့ကိုတော်တွေနေသွားပြီဆိုရင်ဦးဇင်းတို့သာသနာကြီးဟာပြောလို့ရမလားမရဘူးဒါကြောင့်
ရှင်ရှင်သောဘုမဘေဘေလက်ထံကလေးကကိုယ်ွယ်ပူဇော်ခဲ့တဲ့ဟောဒီသာသနာတော်မြတ်ကြီးအနတ္တသဘောနဲ့အစိုးမရနိုင်လို့ပြကြတယ်လို့ပဲဆိုဆိုအနိစ္စသဘောနဲ့မမြဲတဲ့သဘောတရားတွေမို့ပြစီရတယ်ပဲလို့ပဲအကြောင်းပြပါလိမ့်မယ်ပြောနေပါစေပရိသတ်အရေးအကြီးဆုံးပဒါနာလုပ်ငန်းနဲ့ပဒါနာပုဂ္ဂိုလ်တွေကိုမေတ္တာမယ်ဆိုရင်တော့ညံမရှိလို့ကိုပြတ်တာဖြစ်ပါလိမ့်မယ်ဟုတ်တယ်မို့လား ဒီညာကဘာကိုကြောက်ရမလဲဒုသာသနာဟာဘယ်နေရာကအမြင့်လဲဘယ်နေရာကပင်စည်းလဲဘယ်နေရာကအညွန့်လဲဟုတ်တယ်မို့လားပရိသတ်အမြင့်နှံတူးလိုက်ပြီဆိုရင်သိပင်တပင်ရှင်မအောင်မလားရှင်တော့ဘူးဒီတော့အမြင့်ဟာဗဒနာပဲအမြင့်ရှိနေသေးတယ်အမြင့်ရှင်သာနေသေးတယ်ဆိုရင်ပင်စည်းကြီးခုန်လဲခံရရင်လဲပရိသတ်ရဲ့အတက်တော့ဖဏအောင်မယ်ဟုတ်လား ဒါကြောင့်ပရိသတ်ရဲ့အခြေခံသာသနာရဲ့အမြင့်ဖြစ်တဲ့ပရိယတ်ဤသာသနာကိုတော်လေးတွေဆွမ်းအားဒီကနေ့ဦးဇင်းတို့ချမ်းချမ်းသာသာနဲ့သာသနာပြုခွင့်သာသနာတည်ခွင့်သာသနာကြီးကိုတိုးတက်ပြန့်ပွားအောင်ပြုလုပ်ဖယ်ရမသွားဘူးလားရသွားတယ်အဲ့ဒီလိုရတာကဘုရားပရိသတ်ရဲ့ဘုန်းကံရှိလို့ရတာဘုန်းကံတော့ရှိမနေဘူးလား အတေကသာသနာတော်မှာကောင်းမှုကုသိုလ်ကံနေကောင်းကင်တဲ့အတွက်ကြောင့်သာသနာစစ်သာသနာမှန်တဲ့တော့တွေ့နေပြီပြစ္ဆုတ်ကံသာသနာကြီးနဲ့တွေ့ပြန်ရင်လည်းတို့တရားနာပိဋကလမ်းနွယ်လိုက်ပြီးတော့အမှားကိုအာယုံပြုမယ်ဆိုရင်သာသနာပြုဖြစ်ပါမလားဖြစ်ပါဘူးဒီတော့သာသနာအရှိခန့်တည်တံ့ဖို့ဘုသူပဒနာလေးလို့မေးရင် ပရိယတ်သာသနာသင်ကြားနေတဲ့ကိုယ်တော်တွေပရိယတ်သာသနာပို့ချနေတဲ့ကိုယ်တော်တွေဟောဒီပရိယတ်သာသနာတော်မြတ်ကြီးကိုအမြဲတမ်းကြိုးကြံကြိုးစားလို့သင်ကြားပို့ချနေတဲ့ကိုယ်တော်တွေပေါ်များနေသမျှကာလပတ်လုံးသာသနာမှာပုံပြအခရာတွေပူရာလို့ရမရှိဘဲနဲ့ဟောဒီစာပေတွေတည်တတ်လို့နေပါလိမ့်မယ်ဒီစာပေတွေတည်တတ်အောင်ကြိုးစားပွားများအားထုတ်တဲ့ပုဂ္ဂိုလ်ဒီသာသနာကြီးတစ်ခုလုံးရဲ့ရည်တောင်းမြစ်ကိုရည
ဆန်းလောင်းအသိလို့တွေးလိုက်လို့ဟုတ်လားအဲ့တော့ဝါရင်းဆန်းလောင်းအသိအာယုဆန်းလောင်းအသိဆိုတော့ဝါရင်းဆန်းလောင်းတော့တန်ခါတွေကြွလာတာပြည့်တဲ့ဘယ်နေရာတွေကများလဲစာသင်တိုက်ကကိုတော်တွေများတယ်အခုစာသင်တိုက်ကကိုတော်တွေများတယ်ဆိုရင်ဒုပိသက်ဘာကိုရည်လောင်းနေတာလဲပရိယတိသာသနာကိုရည်လောင်းနေတာရည်လောင်းတာကတော့လောင်းတယ်ပြည့်တဲ့တစ်ခါတခါရည်ကမိုးခေါင်တယ်လို့ပဲတော်တော်ဆောင်းရတယ်ဟုတ်လားလောင်းတော့ကတော့ခုဘလန်းကလည်းအပြိုင်လောင်းနေဒီဘလန်းကလည်းအပြိုင်လောင်းနေကိုတော်လေးတွေမှာအောက်ကလောင်းနေရေဆွဲတာတစ်မျိုးအပေါ်ကသကြာမင်းကကုလောင်းနေရေကိုခံရတာတစ်မျိုးတဝရင်းလုံးကြွလိုက်ရတာဟုတ်လားလောင်းတော့လောင်းနေတယ်ဒါပေမဲ့အပိုင်အဖြတ်နဲ့လောင်းနေတယ်ဆိုရင်လည်းပြိဿယရေလောင်းတာကမမှန်သေးဘူးပြုတော်ပြုနေတယ်ပရိယတိသာသနာအာနေအောင်လုပ်နေတယ်အကောင်းအောင်လုပ်တာမဟုတ်ဘူးဆိုရင်လည်းဒါကမဟုတ်သေးဘူးဖြစ်နေတယ်ဟုတ်လားပရိသတ်ဟောဤသာသနာတော်မြတ်ကြီးအရှိခန့်၏တည်တတ်မှုဆိုရင်ကိုယ်တော်လေးတွေကိုသာသနာမှာချမ်းချမ်းသာသာနဲ့စားသင်နိုင်အောင်သာသနာမှာချမ်းချမ်းသာသာနဲ့အောင်မှန်းနေဆွခုနိုင်အောင်စောင့်ရှောက်ပေးမယ်ဆိုရင်အဲ့ဒါတကယ်သာသနာပြုလုပ်ငန်းကိုလုပ်နေတာပါအဲ့ဒီသာသနာပြုလုပ်ငန်းကြီးကတရားဓမ္မတွေအပိုင်းကဘာနဲ့လုပ်ရမှာရည်စရာဓမ္မနတ္ထာနာဖြင့်တဝလုံလောက်ချင်းမြောက်ထောက်ပံ့ဖို့ယံပစ္စည်းနဲ့ပူဇော်ခြင်းလို့ခေါ်တဲ့သွားသင်္ကန်းကြောင့်စေပစ္စည်းလေးပါးနဲ့ထောက်ပံ့ပြီးပြီးတော့ပူဇော်ခြင်းတရားဓမ္မနဲ့ပူဇော်ခြင်းလို့ခေါ်တဲ့ဟောရီလို့တရားဓမ္မဟောနိုင်တဲ့အဆင့်ရောက်လာတဲ့ကိုယ်တော်တွေတရားဓမ္မတွေကိုဖြစ်အောင်ကြိုးပမ်းဟောပြောရင်းနဲ့သာသနာပြုခြင်းနဲ့ပစ္စည်းဓမ္မနှစ်ဌာနနဲ့သာသနာပြုလေဆိုတာပြိတ္တယေသာသနာ့ရဲ့အခြေခံကိုဖယ်ထားလို့ရပါမလားမရဘူးမရဘူးအဲ့တော့ပြိဿယသာသနာအခြေခံအုံမြင့်ဖြစ်တဲ့ကိုတော်လေးတွေအမငယ်ပါစေနဲ့ကိုတော်လေးတွေကိုခင်ဗျားတို့ကအစတုန်းကတော့ကိုတော်တို့မပါရင်မဖြစ်ဘူးမဖြစ်ဘူးနဲ့ဟုတ်လားအခုကိုတော်လေးတွေအခြေအနေမကောင်းတဲ့အခါကျတော့လာရဲဘူးလာရဲဘူးမလုပ်ပါနဲ့ဟုတ်လားအကုန်လုံးလည်းဘာမှမဖြစ်တော့အေးချမ်းသွားပြီဟုတ်တယ်မို့လားရင်သက်သွားပြီပြိတ္တရဲ့သူ့နေရာနဲ့သူအကုန်လုံးချစ်တည်သွားတဲ့အချိန်မှာဩအနေစာသဘောရပြတ်တဲ့အချိန်ဖြတ်ပြီးတော့
ပြတ်တဲ့အချိန်ပြတ်ပြီးတော့ဖြစ်တဲ့အချိန်ပြန်ဖြစ်လာမှာပဲဒီတော့တို့ကိုယ်တော်လေးတွေတို့ပြစ်ထားလို့မဖြစ်ဘူးဆွမ်းမပြည့်စုံလို့များရွာပြန်သွားရင်ခက်ရကြီးရဲ့လို့မိုးချိုးပြည့်ရပါစေမတွေးမိဘူးမို့လားမတွေးမိဘူးကိုယ်တော်လေးဘယ်နှန်းကထွက်လာမလဲဆိုတာပဲစောင့်နေတာဆွမ်းလောင်းညင်လို့ဟုတ်လားအေးပရိသတ်ကြီးကိုယ်တော်လေးဆွမ်းလောင်းညင်သာကြတော့သရတရားကကောင်းပါရဲ့လာရင်အောင်ဒါချင်းအောင်ကြတော့ဘယ်သူမှမခေါ်ကြဘူးဝန်နေစရာမကောင်းဘူးနိုင်ငံတော်လူကြီးတွေလည်းအပြစ်ပြောစရာမလိုပါဘူးအချိန်နေအရာဒီလိုပဲဒါတခါတခါမှဖြစ်တတ်ပါတယ်ဖြစ်သွားပြီမဲ့ပြိတ္တရေဖြစ်ပြီးငြိမ်သက်သွားရင်ပုံမှန်ပြန်ဖြစ်ဖို့ကြတော့တို့တရားဓမ္မတွေအားလုံးကလည်းဝိုင်းဝန်းစုပေါင်းပြီးတော့ဟေးကိုတော်လေးတွေအာမငင်းစင်းနေဟာကြက်ပစီဟာကြက်နေအောင်ဟာပူဟာပူဟာရွန်ဒုတ်တို့ဟုတ်လားမတလဲဒိုးတို့ဟုတ်လားဒီလိုငါးပြောင်းမှဖြစ်တော့မဟုတ်လားအဲ့တော့ပြိတ္တရေကိုယ်ကလည်းပဲတောင်ဝန်ကြီးလုပ်ငန်းပုံစံမျိုးလေးနဲ့လုပ်တာဥစဉ်ကအခုဆွမ်းသိမ်းပွဲဆိုရင်ဟောကုန်မဟောချင်တော့ဟုတ်လားကျုပ်တို့ကတော့ဆွမ်းမသိမ်းမှုပြောနေရတာကျုပ်တို့အတွက်ကအဆင်ပြေပါတယ်ကိုတော်လေးတွေအတွက်ဆွမ်းသိမ်းမှုပဲခင်ဗျားတို့ကစဉ်းစားနေဟုတ်လားဘာဖြစ်လို့လဲဟောမလောင်းရတော့လည်းသူတို့ပဲမလောင်းရလို့လောင်းမှုကြွလာပြန်တော့လည်းပြီးပြီဆိုတော့ဟုတ်လားဟိုကိုတော်လေးကရှေ့ဆက်ရှောက်အောင်မလို့နောက်ပြန်လှည့်အောင်မလို့ဟုတ်လားအဲ့တော့မလုပ်ပါနဲ့တကယ်အခြေခံသာသနာပြုလုပ်ငန်းကိုဘယ်သူတွေလုပ်နေတာလဲမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးသည်အဲ့ဒီလိုမျိုးအမြဲတမ်းကြုံတတ်ပါれတခါတခါမှနေအောင်လာရောက်တော့ထုံလင်းနေတဲ့သာသနာကြီးသင်္ခါရောင်တဝင်းဝင်းနဲ့တွေ့ရသလိုပါပဲတခါတခါမှကြတော့လည်းပဲဒုပရိသတ်သိပါれဟုတ်လားဘုန်းကြီးဆိုရင်တော်တော်ရှားရတာလည်းရှိတတ်ပါれပြီးတော့ဘယ်လိုအခြေအနေပဲရောက်ပါစေဘသူပဒါနာလေဆိုတာလေးတော့ဒုပရိသတ်ဦးနောက်ထဲထည့်ထားရမယ်ဟုတ်လားပရိယတိသာသနာဤတည်တတ်အောင်ကြိုးစားတော်မူနေတဲ့သံဃာတော်လေးရှိတဲ့အတွက်ကြောင့်ပฏิပတ်တိတရားဓမ္မတွေဟောကြားတဲ့ကျင့်ကြံတဲ့ပုဂ္ဂိုလ်တွေကဆက်လက်လို့လုပ်ကိုင်နိုင်တယ်ဆရာနဲ့တရားညီညွတ်စွာနဲ့အဲ့ဒီသာသနာနယက်ကိုခြေပြောင်းအောင်ထမ်းဆောင်လိုက်တဲ့အခါပฏิဝေဒသာသနာဆိုတဲ့နိဗ္ဗာန်ချမ်းသာကြီးကအာလုံးကိုစီကိုငှခံစားကြရမှာပါဟုတ်လားဒါကြောင့်ပရိယတိသာသနာပฏิပတ်တိသာသနာသာသနာနဲ့ကြုံခွင့်ရတာကဘုံကံရှိလို့လားဘုံကံမရှိလို့လားဘုံကံရှိတဲ့ပုဂ္ဂိုလ်တွေကသာသနာကြီးကိုပြည့်စုံနေလဲလူတန်းနိုင်တယ်တရားဓမ္မနဲ့လည်းပူဇော်နိုင်တယ်နဗ္ဗပုံညာရှိရှိဘဝသံဝရကဘုံကံရှာပါခုံလွန်ပါတဲ့ပုဂ္ဂိုလ်တို့သည်ဗက္ခဏီတုံပြစီဓမ္မနတ္ထာနာဖြင့်နှဝလုံလောက်ချင်းမြောက်ထောက်ပံဖို့ရန်ကရဟစီတခြင်းကလေးများတဲ့နလပရိနလပန္တိဖယ်လို့နီးနေမှမရနိုင်ပါဘူးရှိကဘုံကံမပါလာဘူးစေတနာကလည်းနေသဒ္ဓါကလည်းအာမကောင်ဘူးဆိုတဲ့ပုဂ္ဂိုလ်တွေကြတော့ပြိဿယတကြိမ်တခါသာသနာနဲ့ထိဆက်ဖို့တော့တော်တော်ကြိုးစားပြီးတော့လုပ်ရပါတယ်။ဒါတော့ပြိဿရေသာသနာနဲ့ဝေးနေတယ်ဆိုရင်ကိုယ့်ကိုယ်ကိုသတိပေးလိုက်။ဟဲ့ငါရှိကဘုံကံလည်းနည်းလိုက်တာ။ရှိကဘုံကံပါရမီကံနည်းတော့သာသနာပေါ်မှာသဒ္ဓါတရားကလည်းနည်းစေတနာကလည်းနည်းဘုန်းကြီးမြင်လို့ချင်းသူချင်းတန်းချင်းစိတ်ကငါမှမရှိပါလားလို့ပြိဿရေကိုယ့်ကိုယ်ကိုသတိပေး။အဲ့ဒါဘုံကံကြီးနေတာလားဘုံကံသေးနေတာလား။ဘုံကကြီးမှကံအကောင်းကြီးကြီးကောင်းတာမှအကျိုးပေးကောင်းတာနဲ့ကြီးကြီးမားမားလာမှာပေါ့ဘုံကအသေးလေးအမွေးလေးပိဋိပိဆုံးလေးလူမြင်ကောင်းရုံလူကြားကောင်းရုံလေးထားရင်တော့ကိုယ်လည်းပဲလူမြင်ကောင်းလူကြားကောင်းတဲ့အောင်ပဲအကျိုးပေးမှာပေါ့ဟောတော့ဒုပရိသတ်ကကောင်းကောင်းအကျိုးပေးလို့ရင်လားမကောင်းတာအကျိုးပေးလို့ရင်လားဘယ်လိုကောင်းကောင်းနေကြိုက်တာဟမ်ရှယ်လေးလေးအော်ရှယ်ခဲ့သလားရှယ်လေးကြီးဟုတ်လားယောက်ကနေခင်ရတော်မှာဟိုမှာအဝိဇ္ဇင်တက္ကသိုလ်မှာဟောခဲ့ရသေးတယ်။တန်ကြီးကဌာနထဲမှာလို့ကထင်းအလူဆိုတာရှယ်တန်ကြီးကဌာနခေါ်တယ်ဆိုရှယ်ပါတော့သူကသဘောပေါက်တယ်ဟုတ်လား။အခုလည်းပဲတခါကြီးကရှယ်လေးကြီးအာလုံးတော်တို့တခါတည်းမှာပေါ်သူတော်ကောင်းနေသာသနာကိုတကယ်စောင့်ရှောက်တာသာသနာကိုတကယ်ထောက်ပံ့တာမှန်အရေးကြီးတဲ့အချက်ကိုမြင်အောင်ကြည့်ဖို့လိုပါတယ်။သာသနာကိုအဲ့ဒီလိုကျုပ်တို့ခမည်းတော်ရဲ့လက်ထက်မှာစောင့်ရှောက်သလိုပဲရှင်းရှင်းကလည်းဘုရားကပြောသလိုသာသနာကကွေသွားလိုက်သာသနာကလင်းလာလိုက်သာသနာကနှိမ့်သွားလိုက်သာသနာကမြင့်သွားလိုက်ဆိုပြီးတော့အမျိုးမျိုးအန္တရာယ်မျိုးစုံနဲ့ကြုံခဲ့ရတာဒ
ဘုရားပဲလိုက်သာသနာပြုစိတ်ထက်အပြည့်ရှိတဲ့ယဟန်နဲ့လူတွေရှိခဲ့တဲ့အတွက်ကြောင့်အဲ့ဒီသာသနာကပွားပွားလာလိုက်တာအခုဆိုရင်ကမ္ဘာမှာဗုဒ္ဓသာသနာအင်အားတော်တော်လေးတိုးပွားမလာဘူးလားတိုးပွားလာတယ်အနောက်ဘက်ယူရိုမှာပြိတ္တရာအမေရိကန်မှာတော့အခုဆိုရင်ကျောင်းပေါင်းတော်တော်များသွားပြီအမေရိကန်မှာရောက်နေတဲ့ဘုန်းကြီးပေါင်းကမြန်မာနိုင်ငံသားဘုန်းကြီးကိုပဲတရားကြောနေပြီကျောင်းတိုင်းဘုန်းကြီးနေလက်တော်ကိုယ်တော်တွေတရားကြောနေပြီဟုတ်လားအဲ့တော့သာသနာကအဲ့ဒီလိုတဖြည်းဖြည်းပြန့်ပွားနေတဲ့အချိန်မှာကျလို့ရွှေမြန်မာနိုင်ငံကြီးကသာသနာရဲ့ဟောတာကျဲပြန့်ရာပြုပင်ကြီးတစ်ပင်ကြီးလိုပဲဟိုနိုင်ငံလို့ဒီနိုင်ငံလို့ဟိုကြွားအောင်ဒီကြွားအောင်နဲ့လွတ်တဲ့နေရာကြီးကအရေးပိုပြီးတော့မကြည့်ဘူးလားကြည့်တယ်ဒါကြောင့်အရေးကြီးတဲ့နေရာကရှိနေတဲ့ပုံပေါ်ကြီးကအရေးကြီးတဲ့လုပ်ငန်းကိုသိထားဖို့လိုတယ်ဒီလိုပဲပြိဿရေသာသနာနဲ့ပတ်သက်လို့ဖြစ်တည်မှုလေးတွေပြောင်းလဲမှုလေးတွေဟိုဒီဟိုခက်သာသနာထောင်ကားတော်ကလည်းပဲရှိခဲ့တယ်။ဒီဟုတ်ခေသာသနာကြီးဟာပြိတ္တရဲ့အခုလိုပဲထွန်းလင်းလာလိုက်။အပြောက်ွယ်သွားလိုက်။ထွန်းလင်းလာပြောက်ွယ်လိုက်ထွန်းလင်းလိုက်ပြောက်ွယ်လိုက်နဲ့ဒီလိုလာရင်းကနေပြီးတော့တစ်ချိန်ကဒီဟုတ်ခေမှာသန္ဒလတိတ်တာဆိုတဲ့သဘုံဘေးကြီးကြားခဲ့ဘူးလေ။ပြိတ္တရဲ့ဘာကြားခဲ့ဘူးလဲ။သန္ဒလတိတ်တာသဘုံရန်ကအလောက်အထိနိုင်ငံကိုပြန့်သွားလဲဆိုရင်ပုံအောင်စရာနေရာမရှိတော့အောင်ကိုပဲသာသနာနဲ့တွဲပြီးတော့ပြန်သွားတာပြီးတော့သန္ဓလသိသသဘုံပင်ကြီးဆိုက်ပြီးဆိုတဲ့အခါတိလင်ကတိဟိုနိုင်ငံကြီးမှာလူတွေလည်းစားဝတ်လေးအဆင်မပြေလုပ်ငန်းကိန်းကန်းလေးအဆင်မပြေလူတွေစားစရာအဆင်မပြေဘူးဆိုတော့လူတွေအင်းရှိမှသပိတ်နဲ့သွားရတဲ့ကိုတော်တွေရောပြိတ္တရအဆင်ပြေပါမလားကိုတော်မအဆင်မပြေဘူးဆိုရင်ကိုအင်းရှိကြွားတဲ့ဘုံကြီးအရှင်ဘုရားနေတဲ့များတဲ့မောင်မေပါနဲ့လက်ဆေပြားထိမှမလို့ကတော်တဲ့ကတော်စွန်းလေးအလူခံပါဘုရားဟုတ်လားကတော်စွန်းအလူခံရုံနဲ့ဘုန်းကြီးကဘိုက်ပြပါမလားမပြဘူးပြီးတော့သန္တလတိတ်တာသဘုံမေးကြီးဒီဟိုမှာတောင်းကျမ်းသွားတဲ့အခါအရင်ဆုံးပြဿနာတတ်တာဘာလို့လဲဆိုရင်အဲ့ဒီသာသနာမှာတာဝန်ထမ်းနေတဲ့သာသနာဝန်ထမ်းယဟန်နေပဲဟုတ်လားသဘုံမီးကနှိမ့်ဆက်လာလိုက်တာနှိမ့်ဆက်ရင်နှိမ့်ဆက်ရင်နဲ့သဘုံမီးကြီးပြန်လာတဲ့အချိန်တိုက်ပြီးမှဆောင်းနေတယ်ကျက်တဲ့လာပြီးအဆင်မပြေတော့ဘူးဆိုတော့ကိုတော်တွေတဖြည်းတဖြည်းနဲ့ဆွမ်းခံရတာခက်ခဲလာပြီတိုက်သူပြည်သားအချိန်ကြီးမကောင်းရင်သာသနာအချိန်ကြီးကောင်းမှာမလားမကောင်းဘူးဟုတ်လားကိုတော်တွေဆွမ်းခံရတာအချိန်ကြီးမကောင်းတော့ဘူးဆိုတော့တစ်ပါးနဲ့တစ်ပါးကြောင်းရောင်းရင်အချိန်မရဆင်ပြေလားကိုတော်ကြီးတရက်ကွက်လုံးပတ်ထားမှာဆွမ်းတဆုပ်ကိုမနေရတာကိုတော့ဟာတပည့်တော်လည်းဟိုဘက်ရက်ကွက်သွားတာကိုတော့ဇွန်ရွက်နဲ့ချင်မောင်ရွက်ပင်ရတယ်ဝတ်သားတွေငားတွေပြင်းပြပြေးကုန်ကြပါလေမနေဟုတ်လားတပားနဲ့တပားလက်တို့ပြောရင်ပြောရင်နဲ့နေတိုင်းနေတိုင်းဆွမ်းမောင်းကမဝရည်စားလေးပဲဖုံးပေးသို့တော်လည်းပြိတ္တရသာသနာကိုတကယ်ကြီးညိုတဲ့ကိုတော်တွေဆိုတော့မဝရည်စားဖုံးပေးရပြီမင်းစာကျက်တော့မပြတ်ဘူးကြာဘာမပြတ်လဲငါတို့ရေသွားမွားလိုတာဟောဒီစာလေးကိုမသိမကြက်မအံမင်းနဲ့ပြစ်ထားမယ်ဆိုရင်ငါတို့ရဲ့အုံနောက်ထဲမှာဟောဒီစာလေးမရှိတော့ဘူးဆိုရင်အဆုံးအမတွေ꽌သွားလိမ့်မယ်အဆုံးအမတွေ꽌ပြောက်သွားရင်သာသနာကြီးတစ်ခုလုံး꽌ပြောက်သွားလိမ့်မယ်စားရတဲ့သွားငါမွားမယ်မွားညာတော်လဲဟောဒီကိုယ်တော်လေးတွေကြိုးစားပန်းစားနဲ့စာကျက်လိုက်တာတဲ့စာအနန္ဒီကတော့အကျက်မပြတ်အံမပြတ်ပါပဲဒီလိုနဲ့ပြိဿရေဒီစေဘေးကြီးကပီနိုနိုပီနိုနိုနဲ့စောင့်တာမပြီးနိုင်ဘူးဟုတ်လားမပြီးနိုင်တဲ့အခါကျတော့ကိုတော်လေးတပားနဲ့တပားဟာဒီတိုင်းဆိုရင်တော့ကိုတော်ကြီးသွားငန်ထွက်စီရတော့မလွယ်တော့ဘူးထွက်ရတာလည်းမျက်နှာပူဖို့ကောင်းပြီတိုင်းလူပြည်သားတွေမှလည်းအစစအယားယားစီးပွားရေးကျက်တယ်လို့အစင်မပြေတတိတော်တို့ကအိမ်ရှိမှသွားပြီးတော့တပေကြီးနဲ့ရက်နေလို့တော့ပုံစံမကျတော့ဘူးဒီတော့ရေးကြီးရမျက်နှာရှာမပဲဆိုတော့တိုင်းသူပြည်သားကြက်တဲလို့ဆွမ်းမလောင်းနိုင်တဲ့အခါကျတော့ဒီတရားဓမ္မကိုပဲမှီပြီးတော့ဖုံးမင်းနေရတဲ့ကိုတော်တွေဆွမ်းကံကြွရဲပါဦးမလားမကြွရဲဘူးအဲ့တော့မကြွရဲတော့သတိလင်္ကာနဲ့နှီးစက်တဲ့အခုထင်ရှားတဲ့အိန္ဒိယနိုင်ငံဘက်ပေါ့ကိုတော်တွေသွားမယ်ကိုတော်တပည့်တော်တို့မနေတော့ဘူးဟုတ်လားဒီသဘုံကလည်းလူတွေကိုခြာရင်ခြာရင်နဲ့တပည့်တော်တို့ပဲလှည့်လာရင်ဒုက္ခဟုတ်လားအဲ့တော့မတတ်နိုင်ဘူးတပည့်တော်တို့ပြေးတော့မယ်ကိုတော်ဆိုပြီးတော့ဒီဘက်နဲ့ဒီဘက်ချိတ်ဆက်ပြီးတော့အိန္ဒိယဘက်ပြေးတဲ့ကိုတော်ကလည်းပြေးဟုတ်လားမပြေးဘဲနဲ့ကြောင်းနဲ့ကပ်ပြီးတော့အချိန်နေကောင်းရင်တော့ပြန်လာအောင်မယ်ဆိုစောင့်နေကိုယ်ကလည်းစောင့်ဟုတ်လားကိုတော်ဒီစောင့်ပြီးတော့အချိန်နေကြည့်ပြီးတော့နေနေတာသဘုံမီးကတဖြည်းတဖြည်းနဲ့မပြီးနဲ့ကိုတော်ဒီလည်းဟိုဘက်ပြေးဒီဘက်ပြေးဟိုဘက်ပြေးဒီဘက်ပြေးနဲ့တော်တော်များများကိုပြတ်သွားတာဟုတ်လား
အဲ့ဒီမှာအာဟုဘုကောင်းတာပြိဿရေသာသနာအာဇာနီအပါ60ဟေးတဲ့တို့ကတော့ဒုသာသနာထွန်းလင်းတဲ့ဒုလူမျိုးတွေဒုသာသနာထွန်းကားတဲ့ဒီနေရာမှာပဲအငတ်ခံပြီးတော့ပစ်တီပြီးတော့ကြိုးစားနေကြအောင်ပဲကွာတဲ့မင်းတို့ကိုတော်တို့သွားရင်လည်းသွားကြတပည့်တော်ကတော့နေလိုက်အောင်ပဲဆိုပြီးတော့ကိုတော်တွေအပါ60တည်းပဲကြံခဲ့ပြီးတော့ဟာနေတိုင်းနေတိုင်းစာရီကျက်စာရီအာနေတိုင်းနေတိုင်းပရိယတ်တိစာပေတွေသင်တဲ့ကိုတော်အသင်မပြတ်ဒီတိုင်းပဲနေလာတာသို့တော်ပရိသတ်ကြီးကျက်သာကျက်နေရတယ်စောစောကပြောသလိုအာယုံဆုံးကလည်းဆွမ်းတော်တွေကသိမ့်ကုန်ပြီဒီဆုံးတော်မဲ့လူကလည်းပဲပုံမှန်ဘုန်းကြီးကြောင်းကြတော့လည်းနာဖို့မဲ့လူကမရှိဟုတ်လားဘုန်းကြီးကြောင်းဘုန်းမဆက်ရဲတဲ့လူကလည်းမဆက်ရဲတော့ဘူးဟုတ်လားအဲ့တော့အချိန်ဒီမကောင်းတဲ့အခါကျတော့ကိုတော်တွေဒုက္ခပဲဖုံးလေးပါလေဆိုင်ရင်လည်းဓမ္မကြီးအကြောင်းမှအစင်မပြေလို့ဟင်းလေးတစ်ခွက်တော့ပို့ပါအောင်လို့ပြောလို့ရရင်အကောင်းသာဖုံးတော်မဆက်တော့ဘူးဆိုတော့ဟိသူအားကိုးစရာတော့ပျောက်ပြီဆိုတော့ကိုတော်ဒီအားငယ်လာတာကဲသူတို့ကမှဒုစီမလာတော့လေဒုလည်းပဲကိုဟာကိုရှာစားရမှာပေါ့လို့တော်ရဲသွားတွေ့တဲ့သတိသေးဦးသိမြင့်သိဖို့အကုန်လုံးခူးခတ်အဲ့ဒါနဲ့ပဲကြိုချက်စားလိုက်ဒီလိုပဲဘဝကိုယက်တီလာတာတန်ခါ60ပြိတ္တရေကြိုးစားရင်ကြိုးစားရင်နဲ့တပြေးတပြေးနဲ့ခန္ဓာဝင်ကအားကျလာအာဟာရမှအဆင်မပြေပဲဟုတ်လားတနေ့တနေ့စားရတာအဆင်မပြေတဲ့အခါကျတော့အာရင်ကြီးကုန်ခန်းလို့လာပြီးအာရင်ကြီးချင်းနေလာတဲ့အခါကျတော့စားပြီးရင်လည်းမကြက်နိုင်တော့ဘူးအာယုံစိုးနဲ့နေစိုးတနက်စားပေါင်းပြီးတော့ဖုံးပြရတော့ဟောဒီဝမ်းပိုက်ကညနေရောက်တော့ပူလာပြီးလေဘူးတွေထလာတော့ကိုတော်တွေဘလောက်အထိဒီစားကိုကြက်ခဲ့ရလဲဆိုရင်ချောင်းကန်းဇက်လေးတွေရေအိုင်ဇက်လေးတွေနဲ့သွားသဲလေးတွေပုံရေလေးတွေဖြန်းအဲ့အေးနေတဲ့သဲလေးတွေပေါ်မှာပူးနေတဲ့ဖိုက်ကလေးတွေမှောင်ပြီးတော့ယံမင်္ဂလာတော်ရသိုင်စိတိုင်းသူယတ္တလူဘာဝတော်ယခနေဝတ္တသင်္တိပိသနာစသည်ဖြင့်ရတဲ့စာတွေအကုန်လုံးအလဲကြမယမနာနဲ့ကြံညအာညပြန်ညတာဟုတ်လားဒီတော့ပြိတ္တကြီးဟောရီသာသနာကြီးတီအောင်လုတ်ခဲ့ရတာရှိရကိုတော်တွေလွယ်လွယ်လေးဟောရတာဟုတ်ဘူးမနေတိုင်းတဲ့ကိုတော်တွေကပြေကုန်ကြပြီနေခဲ့တဲ့ကိုတော်တွေကလည်းဆင်းဆင်းရဲရဲနဲ့ဝမ်းပိုက်တဲ့မှာအာရမပြေလို့ပူလာတဲ့ဝမ်းမီကိုတော်မှသေပေါ်မှာရေဖြန်းပြီးတော့ပိုက်မှောက်ရင်းနဲ့နေနေကြရပြီဒီတော့ကြိုးစားကြိုးစားပြီးတော့ထိမ့်သိမ့်စောင့်ရှောက်လာလိုက်တာသဘုံမီးကလည်းပြိတ္တရေပြီးနုံနုံပြီးနုံနုံနဲ့စောင့်တာမပြီးနိုင်ဘူးနောက်ဆုံးနှစ်ပေါင်းဘလောက်ကြာသွားလဲဆိုရင်ပြိတ္တရေ12နှစ်ကြာသွားတယ်နှစ်ပေါင်းဘလောက်ကြာသွားနှစ်ပေါင်း12နှစ်ကြာတဲ့အခါကျမှသဘုံဘေးကြီးကပြီးသဘုံဘေးကြီးပြီးတဲ့အခါကျတော့မှကိုတော်တွေဟာဝမ်းသာလိုက်တာကွာသဘုံဘေးတော့ပြီးပြီဆိုတော့အဲ့ကျမှနဲ့တရားဓမ္မတွေကလည်းဩရှင်မရတို့ပြန်လာကြပြီလားဟုတ်လားဘာနဲ့ပြန်လာတော့အချင်းကြီးကောင်းရဲ့လားအဲ့ကျမှလောဘတွေချုံလိုက်ကြတာဟုတ်လားစောစောတော့ဘူးမှဘာမှမပြောဟုတ်လားဟမ်အဲ့ကျတော့မှသဘုံဘေးလည်းပြီးရောပြန်လဲလာရောပြိတ္တရေကိုတော်တွေကလည်းအိန္ဒိယဘက်ကကိုတော်တွေကလည်းပြန်ကြွတခြားရောက်နေတဲ့ကိုတော်တွေကလည်းပြန်ကြွလာဒီမှာရှိနေတဲ့အပား60ရာလဲမတည်ုံတမဲအယိုးပေါ်အရင်တင်းပြီးတော့အပင်မန်းခံပြီးတော့သာသနာကိုစောက်ရှောက်လဲရတာပြီးတော့ကိုလိုတွေတပါးနဲ့တပါးဆုံကြပြီဆိုတဲ့အခါဘယ်နေရာမှာသွားဆုံလဲဆိုရင်ဒက္ခိဏမလဇနပုတ်ဆိုတဲ့နေရာကမန္တလာယာမအကြောင်းတိုက်ကြီးထဲမှာပြန်ရောက်လာတဲ့ကိုလိုတွေနဲ့ဒီကကြံခဲ့တဲ့အပား60ဆုံတွေ့ကြတော့ဟာတပည့်တော်တွေ့ကြဆုံကြပြီသဘုံမီးကြီးဆက်နှစ်နှစ်နေဆက်လိုက်တာတပည့်တော်တို့သာသနာကြီးမှာညီကိုလေးခွဲကြပြီတပားနဲ့တပားဝင်ကြပြီစာပေတွေကိုတပားနဲ့တပားရတာတွေကြက်အရင်နဲ့ထိန်းသိမ်းကြရတာကိုတော်တော်ဟိုဘက်မှာအစဉ်ကြီးရတာမဆိုးပါဘူးကိုတော်တပည့်တော်တို့လည်းရတာတော့လှုပ်ရှားပြီးတော့ချနေကြတာပဲဟုတ်လားတပည့်တော်တို့လှုပ်သလိုအရှင်မြတ်ဟာတပည့်တော်တို့လည်းရှိတဲ့စာလေးကိုကြိုးစားကြက်နေရတာပဲတပားနဲ့တပားပြောရင်းနဲ့အဲ့ဒီမှာပြိတ္တရေဘာတစ်ခုထူးထူးခြားခြားသွားတွေ့နေစတကယ်သာသနာစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေကြတော့ဟာကိုတော့တပည့်တော်တို့တွေအစာငတ်ခံပြီးတော့ကြက်ခဲအံခဲ့ရတဲ့စာတွေဒီနေရာဒီကျောင်းတိုင်းမှာပြန်ပြီးတော့တစ်ပါးနဲ့တစ်ပါးရွတ်ကြပြန်ညားရအောင်မှားတာမှန်တာတွေညှိကြတိုက်ကြရအောင်ဆိုပြီးတော့ကိုတော်တွေအဲ့ဒီမှာစာတွေပြန်ညားတာပြိတ္တရေအပြင်ရောက်သွားတဲ့ကိုတော်တွေနဲ့အတွင်းကြံခဲ့တဲ့ကိုတော်တွေနှစ်ဖွဲ့ပေါင်းပြီးတော့စာတွေပြန်တိုက်လိုက်တာတဘာမှပူတာလိုတာမရှိဘူးလေအကုန်လုံးကပုတ်ကြီးအခရာမှန်မှန်ကန်ကန်နဲ့ပိဋကတ်သုံးပုံကိုရနေကြတာသဘုံမေး12နှစ်ကြော်သွားတာတော့ပြိဿရေကိုတော်ကြီးရဲ့နှုတ်ထဲမှာပိဋကတ်သုံးပုံပျောက်သွားသလားမပျောက်ဘူးဒါကြောင့်ပြိဿရေ
ဒီသာသနာကြီးဒီကနေ့နေအောင်လာအောင်လို့ထွန်းလင်းနေတာဖြူဖြူဆင်းဆင်းနဲ့ဖူးတွေ့နေရတာဒီဘေကူတော်တွေဟာပဒါနလေပရိယတိစာပေတွေကိုတကယ်သင်တကယ်အံတကယ်ကြက်ထားတဲ့ကိုတော်တွေအကျိုးတွေအဲ့ဒီမှာမန္တလာယမှာကျောင်းတည်းကြီးရဲ့မှာကိုတော်တွေတစ်ပါးနဲ့တစ်ပါးစာတွေတိုက်ပြီးတဲ့အခါကျတော့ဝမ်းသာကြည်နူးပြီးတော့ကိုတော်တွေအမလီတော်သေးတယ်တပည့်တော်တို့ရဲ့စာပေတွေတခုမှကိုရာလိုရာမရှိဘူးမရှိတဲ့အတွက်ကြောင့်တပည့်တော်တို့အခုတခုခုတော့ဆုံးဖြတ်မှရတော့မယ်ကိုတော်တိုင်းပြည်ဆိုတာကလည်းအမြင်တမ်းညင်သက်တာမဟုတ်ဘူးပြိဿရအမြင်တမ်းညင်သက်ပါမလားဟုတ်ရဲ့ဘုရားတော်မင်းရတန်းဖြစ်တာပဲတိုင်းပြည်ဆိုတာလေတဲ့ဟုတ်လားအမြဲတမ်းငြိမ်ငြိမ်လဲငြိမ်နေမယ်ငြိမ်သက်ချင်မှလဲငြိမ်သက်မယ်တိုင်းပြည်မငြိမ်သက်လို့တပည့်တော်တို့သာသနာကြီးပြည့်ရမယ်ဆိုရင်တော့တပည့်တော်တို့မှားနေပြီတပည့်တော်တို့ကဒီသာသနာကိုဘယ်ပုံဘယ်နည်းနဲ့တည်ရမလဲဆိုတာစူးစမ်းရမှာအခု17နှစ်ဆိုတဲ့ကာလအတွင်းမှာတပည့်တော်တို့မတည်ုံစားနေပြီးတော့မှစူးစမ်းခဲ့လို့အခုဒီစာတွေကတော့အခုချိန်ထိပိုလာလိုတာမရှိသေးတဲ့အတွက်တည်နေသေးတယ်။နောက်လည်းပဲဒီလိုအကြောင်းမျိုးဟာတိုင်းပြည်မှာသဘုံရန်ဟာမပေါ်ဘူးလို့ပြောနိုင်မလား။ခက်တော့ခက်နေပြီဟုတ်လား။ခိုးမှဆွေးနွေးနေတာကိုရော်ရင်ချင်းချင်းဆွေးနွေးနေတာဟုတ်လား။ဒီတော့သဘုံရန်တွေများပေါ်လာလို့သာသနာမငြိမ်မသက်ဟိုပြေးဒီပြေးဟိုရောက်ဒီရောက်ဖြစ်ရင်ကြတော့စိတ်သက်တွေကြလူထွက်တဲ့ကိုယ်တော်လည်းထွက်ဟုတ်လားစာမကျက်တဲ့ကိုယ်တော်လည်းမကျက်ဆိုရင်သာသနာကြီးကွယ်လိမ့်မယ်ကိုတော်တဲ့ဒါကြောင့်တပည့်တော်တို့အခုစီဝေဝဲထိုင်ကြမယ်ဆိုပြီးတော့အပြင်ကပြန်လာတဲ့ကိုတော်တွေနဲ့အတွင်းနေခဲ့တဲ့အပါ60အဲ့ဒီမှာပြိတ္တမီတင်ထိုင်ကြတာဘာအတွက်ထိုင်လဲဆိုရင်သာသနာအရှိခံဖို့ထိုင်ကြတာဟုတ်လားသာသနာအရှိခံဖို့ထိုင်ကြတဲ့အခါကျတော့အဲ့ဒီမှာစပြီးတော့ကိုတော်တွေဆွေးနွေးတယ်ကိုတော်ဒီသာသနာကြီးတည်တတ်နေတာပရိယတ္တိဆိုတဲ့သင်ကြားမှုသာသနာကြောင့်တည်တတ်နေတာလားပฏิပတ်တိဆိုတဲ့ကျင့်ကြံမှုတရားသာသနာကြောင့်တည်တတ်နေတာလားဆိုတော့ပရိယတ္တိဘက်ကကိုရော်ဒီမပြောခင်ပฏิပတ်ကကိုရော်ဒီအားထားတယ်ဟာပฏิပတ်တိတရားဓမ္မတွေကျင့်ကြံလို့ပေါ့ကိုရော်ရိတ်တာတွေရှိလို့အေးအေးချမ်းချမ်းနဲ့လူတွေစိတ်ဓာတ်တွေငြင်းငြမ်းပြီးတော့သာသနာကြီးတည်နေတာပေါ့ဆိုပြီးတော့သူတို့ကအရင်ပြောတယ်ပြီးတော့ဒီဘက်ကပရိယတ္တိသင်တဲ့ကိုရော်ဒီအားလည်းကိုယ်တော်တို့ကရိတ်တာထဲမှာဖောင်းနာပိန်နာပဲခေါ်နေတာတပည့်တော်တို့ကကြက်ခရတာအဲ့ကြက်ဖို့တရားကတပည့်တော်တို့ကထင်းနေရတာကိုတော်ဘာလို့ရှောင်ပြောနေတာလဲဆိုတော့ကိုတော်အေးခုသားပဲကိုတော်ရဟန္တာတပည့်တော်လည်းပဲကိုကပฏิပတ်ဆိုတော့ကိုယ့်ဘက်ကကိုထိုင်ပြောရတာပေါ့ကိုတော်လူစားဒီလိုပဲမှန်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 ကိုယ့်ဘက်ပဲအရင်အကောင်းပြောရတာပေါ့စိတ်မဆိုးပါနဲ့ကိုတော်ပေါ့ဟုတ်လားကိုတော်ဒီဆွေးနွေးနေကြဟန္တာနောက်ဆုံးတော်မှာနောက်ဆုံးပြိတ္တအများညှိပြီးတော့အဖြေထုတ်လိုက်တော့မဟုတ်ဘူးတဲ့ဒီသာသနာတည်နေတာပရိယတ္တိအဆုံးမတွေတည်နေလို့ပฏิပတ်တိအကျင့်တရားတွေကျင့်နိုင်တာလမ်းကြောင်းအမှန်တိုင်းရှောက်နိုင်တာဒီတော့ပရိယတ္တိကသာဗဒါနဝေဆိုပြီးတော့ပရိယတ္တိကိုဗဒါနအနေနဲ့အဲ့ဒီအစည်းအဝေးကဆုံးဖြတ်တယ်ဘယ်အစည်းအဝေးလဲဘယ်နာမအစည်းအဝေးလဲဟမ်ဟမ်မန္တလာယမှာကျောင်းမှာဟုတ်လားအမလေးရှင်းရှင်းကြီးပြောထားတာကိုပြဿနာမရှာနဲ့ဟုတ်လားအများတို့ကပြဿနာရှာတာရင်းမြူချုပ်ကတကယ်ကိုဆွမ်းအကျိုးတို့သာသနာရဲ့တန်ခါးလေးရဲ့အတန်ဖိုးတို့ဟောပေးကြတာကိုတရားကိုဟောတာဟိုအာရဗျာနှုတ်လိုက်ခါ BBC ကမှုတ်လိုက်ဈာရရနေတိုင်းဘာလို့မှမပြောတာသူတို့လိုချင်တဲ့ဘက်ဆွဲသွေးနေတာဒီကသာသနာတကယ်ပြုတ်နေတာဟုတ်လားအခုပြိဿကြီးပရိယတ္တိနဲ့ပฏิပတ်တိဘသူပဌာနာလဲဆိုတာကိုတော်ကြီးအားဆုံးဖြစ်လိုက်တယ်ပရိယတ္တိပဌာနာပရိယတ္တိပဌာနာဆိုအဲ့ဒီမှာကိုတော်ကြီးဟာပရိယတ္တိသာလင်ပဒါနဆိုလို့ရှိရင်နောက်တစ်ချိန်ဟောဒီတိုင်းပြည်ကမပြတ်ဘူးလို့ဘယ်သူမှမပြောနိုင်ဘူးဟုတ်မဟာဇဏပုတ်မှာဖြစ်နေတာဟုတ်လားပြီးတော့တပည့်တော်တို့တိုင်းပြည်အခြေအနေပြန်ကောင်းလို့တပည့်တော်တို့အချင်းချင်းနဲ့ဆုံညာလုံးလေးမှာဟောဒီစာတွေကိုအခုနှုတ်ကနေရွတ်ရွတ်ရွတ်ပြီးရင်ပေထအခရာတင်ကြမယ်ပေစာရွက်လေးထဲမှာတပည့်တော်တို့ကနှုတ်ထဲမှာရသလိုတပုတ်မှာအပေါ်လိုမရှိရေးထားလို့ရှိရင်တပည့်တော်တို့နောင်ကြရင်တိုင်းပြည်ဘာလေးဖြစ်နေနေသာသနာဘာလေးဖြစ်နေနေဒီပေဒုံလေးတွေတဏှာလုံယုံတဲ့နေရာတိမ့်ထားရင်တော့စာမကြက်နိုင်မအံ့နိုင်လည်းပဲအမှန်တော့ကြံအုံးမယ်။ဒါကြောင့်ပေသက်အခေယတင်ကြစုဆိုပြီးတော့အဲ့ဒီကိုယ်တော်ကြီးရဲ့သာသနာပေါ်မှာအာယုံထားတဲ့စိတ်ဓာတ်ဘလောက်ကောင်းလဲဆိုရင်ပြိတ္တိုင်အဲ့ဒီမှာသာသနာနှင့်450မှာသုဒ္ဓသင်္ကန္နာတင်ပြီးတော့သုဒ္ဓသင်္ကန္နာတင်ပွဲအပြီးမှာပိဋကသုံးပုံဒီပေထအခရာကိုရောက်ခဲ့တယ်။ဘယ်ကိုရောက်ခဲ့လဲ
ပေထအကရာရောက်ခဲ့တယ်ပြီးတော့အဲ့ဒီကနေသာသနာဆင်းသက်လာလိုက်တာပြဇမတ်သံဃာနာတင်တော့ဘယ်မှာတင်ဟုတ်ဗျာတော်တော်ကိုသာသနာအာယုံဆိုင်နေပေါ်ရပြဇမတ်သံဃာနာတင်တော့ဘယ်မှာတင်မန္တလေးဘုသူ့လဲဘောရရှင်အဲခင်ဗျားတို့ကလည်းမင်းတို့မရှိတဲ့မြို့ဆိုတော့မင်းတို့မေ့ဟမ်ဘောရှင်မင်းတို့မင်းတရားကြီးကကြောက်ထက်အခရာတင်ခဲ့တာဒီကနေ့ပိဋကတ်သုံးပုံကြောက်စားတယ်မလေးတောင်ကြီးမှာမရှိဘူးလားအေးအဲ့ဒီကနေ့မှာသတ္ထသင်္ကနာတင်လိုက်တော့ပြိဿရေကဘာအေးမှာစာပုံလေးစက်တွေထောင်ပြီးတော့စာအုပ်ထဲမှာရောက်မလာဘူးလားအေးအခုတော့ပိုခင့်ပြီးသွားတယ် CD တွေရောက်အဲ့ဒီကနေ့အင်တာနက်ကြီးရောက်ကုန်လိုက်တာအလုပ်ကိုရှုပ်ကုန်ဟုတ်လားဟမ်အဲ့တော့ပြိဿရေမြတ်စွာဘုရားရဲ့သာသနာဆင်းသက်လာတဲ့နေရာလေးမှာခေတ်ဆိုတာပြိဿရေအမြဲတမ်းသာသနာဟာတွန်တွဲလာတိုင်းလာတိုင်းခေတ်ဆိုခေတ်ပြက်တွေမကြုံရဘူးလားဘလောက်ပဲကြုံကြုံသာသနာမှာရှိနေတဲ့ယဟန်နေတာလဲသာသနာစိတ်ချက်ရှိမယ်ဒီကိုယ်တော်တွေကိုလည်းသွန်နေကကြောင်းစီပစ္စည်းလေးပါထောက်ပံ့ပေးတဲ့ဒကာဒကမတွေကအားကောင်းနေမယ်ဆိုရင်သာသနာဟာဖြောက်လို့ရရဲ့လားသာသနာနဲ့ဒါယကဒါယကနဲ့သာသနာအဓိကဘာလို့လဲဆိုတာကိုမြင်အောင်ကြည်ထပ်ဖို့လိုပါတယ်အဓိကဘာလို့လဲပရိယတိဘွန်ဆောင်ကိုတော်ရီဟုတ်လားပရိယတိကမတင်ခဲ့ရင်မဇိမဂုံယုံလဲဒီနေ့ပြလင်မော်တက်ရဲပါမလားမတက်ရဲဘူးဒီနေ့ရပါမလို့မဇိမဂုံယုံဆရာတော်လဲဒေါက်တာလဲတော့ဟုတ်လားအဲ့ဒေါက်တာလွန်ခဲ့တဲ့15နှစ်လောက်ကဗလချာရမ်းပြီးတော့ပတ်ပြေးနေရတာမမြင်တော့ဟုတ်လားသင်္ဃာတစုံကိုတစ်ခါလဲလျှော်လိုက်လျှော်ပြီးမိဘမရှိတော့လက်နဲ့ပေါ်လိုက်ပြီးပြန်ထွက်သွားလိုက်နောက်တစ်ခါပြန်လျှော်လိုက်လက်နဲ့ပြန်တိုက်လိုက်နဲ့ဝတ်ပြီးတော့ကြိုးစားခဲ့ရတာအဲ့တော့အဲ့ဒီလိုပဲသာသနာမှာအခုပရိယတ်ကြီးစာသင်နေတဲ့ကိုတော်လေးတွေလည်းဒီလိုပဲပရိသတ်ကြီးပုံပုံများများနဲ့အာအာရရနဲ့ကြောင်းလိုက်တဲ့လာပြီးတော့ရှုံနေတာမဟုတ်ဘူးဘာလုပ်နေတာလဲအာစာသင်နေတာပါပရိသတ်ကြီးစာသင်နေတဲ့ကိုတော်လေးတွေရဲ့စာသင်လေးတွေကိုနားရမဝင်အောင်နားစမ်းမစာသင်နေတဲ့ကိုတော်လေးတွေရဲ့ဖြူစင်တဲ့လက်ကလေးတွေနဲ့ကြွနေရင်းနေတာလေးတွေကိုအာယုံပြုစမ်းပါအကောင်းနဲ့မကောင်းအတုနဲ့အစ်စ်ဆိုတာတွန်တွဲနေတာဖြစ်တဲ့အတွက်ကြောင့်ဒုပရိသတ်ရဲ့မျက်စိထဲမှာကြွလာတဲ့စာသင်သားတန်ခါတိုင်းကိုအမှန်တိုင်းပြောကြည့်အကုန်လုံးကိုကြီးညိုနိုင်ရတာတခါတခါဒီထဲမှာဟုတ်လားပိဋိပေကနဲ့အတုမဟုတ်ပေမဲ့လို့ပရိသတ်ကွန်းတပြင်းပြင်းဆေးလိုက်တခါကားနဲ့ကိုရောရောမပါနိုင်ဘူးလားပါနိုင်တာပေါ့သံဃာတရားကြီးမွေးထားတဲ့အကြောင်းတိုင်းမှာတရားတွေကပုံစံမကျတဲ့တစ်ပါးနှစ်ပါးကြည့်ပြီးတော့ဟောရီကိုယ်တော်ရီဟောရီကိုယ်တော်ရီကြည့်ပဲဇွတ်ပြောနေလို့ရပါမလားသုံးပါးနှစ်ပါးသုံးပါးပုံစံမကြလိုက်တာနဲ့98ပါးကအကုန်လုံးမြောင်းနေရောက်သွားမယ်ဆိုရင်ဒုပရိသတ်မျက်လုံးကဘာမျက်လုံးဖြစ်နေလဲတိမ်ဖုံးနေတာဟုတ်လားဘာဖုံးနေတာလဲအဲ့တော့တိမ်ဖုံးနေတယ်ဆိုရင်မြ мян ခွဲထုတ်လိုက်ပါဝါတူတယ်ဆိုရင်သွားအမေရိကန်ဖြစ်ရှင်မြ мян ချွာဟုတ်လားတကယ်တော့ပရိသတ်ရေသာသနာဆိုတာဟာကုထုရှင်ယဟန်ကြီးစုပေါင်းတဲ့နေရာပါဟုတ်လားတကယ်သာသနာသိရှိတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာသတင်းသုံးလို့နေပါれဟောဒီတည်းမှာအတုအဆင့်ကိုမရောက်ပင်မရောက်ကြတော့လေပေါ်ပေါ်နေပေါ်ပေါ်စားတဲ့ကိုယ်တော်များလည်းပါအောင်မှာပါမငင်းပါဘူးငင်းလို့ရပါမလားနေရာတကာမှာအကောင်းနဲ့မကောင်းတွန်တွဲနေတာဆွမ်းစားအတန်လေးတော့မှအပေါ်ကကြွက်ကထုံသန်းပေါ်ကနေချိပါချင်ကြွက်ချင်းရောသေးတာပဲဟုတ်လားကြွက်ချင်းရောပြီတော့ခင်ဗျားတို့အိုက်ဆန်တွေလွှတ်မြေသလားပါပြန်လို့လေဟဲ့ရွေးပါဦးရဲ့ဒီဆန်းအကောင်းစားနှမျောစရာကြီးဟုတ်လားအိမ်ကဆန်းတော်မှာကြွက်ချေးလေးကိုဆန်းလေးကိုကြွက်ချေးရွေးဖယ်ပြီးတော့ပြန်ချက်စားသေးတယ်သာသနာထဲမှာလည်းအဲ့လိုမျိုးလေးတော့ရှိရင်ရှိမှာပေါ့ကျတော့ကမရှိဘူးမပြောပါဘူးဟုတ်လားသို့တော်လည်းပြိဋ္ဌာယ်မြင်အောင်ကြည့်ပါဟုတ်လားမင်းကောဆိုဘုရားကြီးကိုဒကာကြီးတွေကရှောက်တယ်ဆရာတော်ဘုရားတန်ဃာတော်ရှင်မြတ်ကြီးမန္တလေးမှာတွေ့သည်များအငိမ့်တွေ့သည်များဆက်ဒီကိုယ်တော်တွေပဲတွေ့နေရတာဘေးကဘာသာကြားတွေနဲ့ပဲကြည့်မကောင်းဘူးတပည့်တော်ရင်ထဲမှာလည်းမချမ်းမြေ့ဘူးခင်ဗျာဆိုတော့ဆရာတော်ကြီးကဘာပြောလဲဆိုရင်တခါကြီးကျုပ်ကိုအခုကြွေးကြည့်ဖို့ပဲ့မလားတဲ့ဟုတ်လားဟိုတခါဘာပြောမှန်းလဲတခါကြီးကျုပ်ကိုအခုပဲ့ကျုပ်မလိုက်နိုင်တော့ဘူးတဲ့ဟုတ်လားကိုတော်လေးတွေအရွယ်မရောက်သေးလို့မပြောင်းသေးတာပါစာသင်သားဆိုတာစာကြက်ဖို့လောက်ပဲအာရုံပြုတ်သမီးဝဲအောင်ပြီးရင်သူ့အတူပျော်ပျော်လေးနေလိုက်ဒီလိုပဲအောင်လိုက်ကြက်လိုက်နဲ့သူမြင်လာတဲ့ဒီဂရီကပဲသူ့ကိုနေတဲ့ထိုင်တဲ့အောင်ပြောင်းပေးသွားတာပါတဲ့အဲ့ဒီကိုတော်လေးတွေအရွယ်ကျုပ်သွားတော့ကလည်းပဲကျုပ်ဆိုရင်တညာတဲ့နဲ့နှစ်ပွဲကြည့်တာတခါကြီးဆိုတော့ဟုတ်လားဘာပြောရမှန်းမသိတော့မှန်လားပါဗျာဟုတ်လားပြီးတော့ပြိဿကြီး
လူငယ်ဟာလူငယ်အရွယ်ပဲပေါ့ကိုသားလေးတွေနဲ့ကိုချင်းစာကြည့်ပေါ့အင်းကသားလေးတွေကိုမွေးထားတဲ့သားအရင်တအိမ်လုံးမှာမိသားစု900လောက်ရှိတာတော့ကိုပြောစကားအကုန်လုံးနားထောင်တာနားမထောင်နဲ့သွားနေငါအိမ်မနေနဲ့လို့မောင်းထုတ်တာအမလီအဖေကမောင်းထုတ်တော့အမေကကြုတ်ရင်လည်းလွယ်ထားတာကြော်ကြုတ်ကတော့မှမလွတ်နိုင်ဘူးဟုတ်လားအဲ့ဒါလင်မယားနဲ့ကက်ကက်လန်တော့ရန်တွေ့နိုင်သေးတယ်ဟုတ်လားကို့အိမ်ကသားသမီးကြတော့ပြောဆိုဆုံးမလို့များတယ်အဖေရတည်းချစ်ပြလိုက်အမေရတည်းချစ်ပြလိုက်ဟုတ်လားဒီမှာပြိတ္တရေအဲ့ဒီသားသမီးမြောင်များစွာတဲ့သာသနာကိုတခေတီတက်အောင်ကြိုးစားနေတဲ့ကိုတော်လေးကြီးကြတော့တစ်ပါးတစ်ပါးလောက်ဆိုးလိုက်တာနဲ့သွားပြန်မလာနဲ့မနေနဲ့မလုံးနဲ့ပြိတ္တရေရပါမလားကိုတော်တပည့်တော်တို့ဆုံးကမကြွားနဲ့ကိုတော်ကိုတော်ခုနမှတွေ့ခဲ့တယ်သွားမလုံးနဲ့ဟုတ်လားဘယ်နာမှတွေ့တာလဲအဲ့နာတွေ့တွေ့သွားမပြောနဲ့ဟုတ်လားဆွမ်းလန်ကြွားတဲ့အချိန်ကြွားတာမြင်ရတယ်လို့ပဲပြိတ္တရဲ့အဲ့ဒီကိုတော့ကြောင်းပြန်နေတယ်ကြောင်းစည်းကမ်းနဲ့စာစည်းကမ်းနဲ့မကြက်ဖဲနဲ့နေလို့ရပါဘူးဒီလိုပဲပြိတ္တရဲ့ပြပကက်ကက်ကြိုးစားရာကနေပြီးတော့ကြီးလာတဲ့နဲ့သူ့နေရာနဲ့သူပြင်သွားတာပါဟုတ်လားဘယ်ကျန်တဲ့လူမပြောနဲ့ဦးသိရောက်ခါစားတော့ရှိတဲ့ဒေါ်လာလေးရောင်းပြီးတော့ကြောင်းလေးအစုပ်ကလေးစဆောင်တာကိုကရှိတာလေးမှငွေလေးက50-60သိန်းရှိတယ်ကျောင်းက30-30လောက်ကုန်မှဆိုတော့ဟုတ်ဘဘူးမှမကန်းသဲဆိုရင်ကိုယ်တိုင်သွားပြန်ဟောမင်းသဲငါကိုယ်တိုင်လာတာကွာရှော့ပါအောင်ကွာဟုတ်လားသဲရအစားဆစ်တာဟုတ်လားသဲလည်းဆစ်တာပဲကြောက်လည်းဆစ်တာပဲဘီးလည်းမီးလည်းဆစ်တာအကုန်လုံးဆစ်ဘာဖြစ်လို့လဲကို့ရှိတာလေးနဲ့စားရတာဆိုတော့မလောက်မှဆိုတော့ကို့တက်ပြီးတော့ခြားနေတာအဲ့တော့ပဲမေဇီမခွန်ကြီးကိုတော့ဘဘူးကလည်းမသိဘူးအခုကြတော့ပြိတ္တရေဘယ်သွားရဲမလဲဟုတ်လားတင်ကြီးဆေးကပြင့်လည်းမသွားရဲဘူးဘင်္ဂလားဆေးကပြင့်လည်းမသွားဘူးဘိုးချုပ်ဆေးပိုးဆိုးသေးတယ်ဟုတ်လားသွားလိုက်တာအေးဟိုမေဇီမခွန်ကြီးကတော့ဟဲ့ဈေးထဲလာတယ်ရောဟဲ့ဘာလာလို့တော့လည်းမသိဘူးဟဲ့လာရဲအဲ့ဒီရလာဟာလားအဲ့ဒီမှာကုတ္တကာရင်းတက္ကမရင်းနေတဲ့သားရီသမီးတွေတွေ့လိုက်အမလေးကိုကောင်မကြီးနဲ့ပြောနေတာတွေ့တယ်တော့အမလေးမျက်လုံးလေးပြူးပြင်းနေတာပဲဟာလားလာအောင်မှာဟာလားအဲ့တော့ပြိဿရေလူဟာသူ့ဂုံတရက်နဲ့သူ့အချင်းရွယ်နဲ့ရောက်သွားရင်အကုန်လုံးပြောင်းသွားတာအဲ့ဒီပြောင်းတဲ့တည်းမှာဘုန်းကြီးတွေကပိုတော်မှပြောင်းနေတယ်ဟာလားဒါကြောင့်စာတင်သားလေးတွေကိုစာတင်သားလိုပဲမြင်ပြီးတော့ဟောဒီကိုတော်လေးတွေဒီကနေ့ပြေပြေကက်ကက်ပုံစံမျိုးစုံနဲ့ကြိုးစားနေတာဒီတနေ့နေ့တချင်းချင်းမှာငါတို့ရဲ့မြန်မာနိုင်ငံသာသနာကစပြီးတော့ကမ္ဘာသာသနာတခွင်မှာတိပိတကဆိုတဲ့ပိတကသုံးပုံအာကုန်ဆောင်တဲ့ကိုတော့မဖြစ်ဘူးလို့မပြောနိုင်ပါပြောနိုင်ပါမလားမပြောနိုင်ဘူးမပြောနိုင်တဲ့အခါကျတော့ပြိတ္တရေမွေးတဲ့အချိန်မှာကိုသားစိုးသမီးစိုးလေးတွေချုံရင်ချောင်းရင်မြောင်းရင်ချုံရင်ချောင်းရင်မြောင်းရင်မွေးကြရသလိုပဲဒီကိုတော်လေးတွေကိုအဲ့ဒီလိုသာမွေးလာလိုက်စမ်းပါပြိတ္တရေသာသနာပြုရတာနှစ်30အတွင်းတော့မှာပဲတန်ဖိုးတစ်ခုပြရပါတယ်ဟုတ်လားအဲကြောင့်ဒီသာသနာကြီးကိုပြိတ္တရေအဓိကအနေနဲ့တာဝန်ထမ်းနေတာဘယ်သူတွေလဲပရိယတ်တိစာသင်တဲ့ကိုတော်တွေပြီးတော့ဒီကိုတော်တွေကိုတို့ပြိတ္တဆွမ်းကောင်းရတာတန်ဖိုးမရှိဘူးလားအခုဆွမ်းကောင်းပြင်းရတာမြန်မာနောင်လားကိုအိမ်မှာဘယ်နှပါးကြွဟမ်ကြွသေးတယ်ကံကောင်းတာဟုတ်လားတချို့တက္ကမကြီးတွေဖုံဖုံရင်စိတ်မကောင်းဘာဖြစ်လို့လဲကိုရိုလေးကမကြွတော့အခိုင်းဆိုရင်အမေကမျောပြီးလောင်းနေတာအမလေးအားမငင်နဲ့ကြုံကြောင်းမှာအမ40လောက်ရှင်ကြွားလို့ဟုတ်လားအဲ့တော့ပြိတ္တရေဘာပဲပြောပြောပေါ့နေသာသနာကိုအဲ့ဒီလိုစိတ်ရှိရှိလေးနဲ့အာယုံပြုသာသနာပြုပေးပါအဲ့တော့ဒီကိုရိုလေးတွေဆွမ်းအလူလာခံတဲ့အခါစားပြီးတော့အိတ်နေတာဟုတ်သလားမဟုတ်ဘူးတရားဓမ္မပေါ့သူတော်ကောင်းနေကများများကြီးဂယုဆိုင်လေးလေးအဲ့ဒီများများကြီးဂယုဆိုင်တဲ့ဆွမ်းရတဲ့ကိုတော်လေးများများကြီးကြောက်ရလေလေပါပဲမလီဒီငါတက္ကမကြီးကသိဂယုဆိုင်တာဟိဆံမျိုးဝဲအောင်စင်းထွက်တဲ့အချိန်မှာဖုံဖုံအောင်လားလို့မေးလို့ရှင်မအောင်တာမအောင်ရင်တော့တို့အိမ်နဲ့ငါနဲ့ရှင်ခွဲခွဲလိမ့်မယ်ဟုတ်လားအဲကြောင့်ကြက်ထားမှကြက်ထားမှနဲ့စာကြက်တဲ့ကိုတော်ကလည်းသူစားသူတက္ကမမျက်နှာမြင်ပြီးကြက်နေရတာပဲတရားအားထုတ်တဲ့ကိုတော်ကလည်းဟာတရားအားထုတ်မှဟာသူတို့ကငါတို့ကိုအကျိုးရှိအောင်နောင်းနေတာငါတို့ကအားထုတ်မှဒီတိုင်းစားလို့မဖြစ်ဘူးဆိုပြီးတော့သူတောင်းဝန်တဲ့သူချင်းပြောင်းအောင်လုပ်နေကြတာပါဟုတ်လားခတ်တာကပြိတ္တရင်လူမြင်အောင်လုံလုံမှလူထင်ကြီးတဲ့ခင်ကြီးဖြစ်နေတာဟုတ်လားလူမြင်အောင်အလုံးမလုံးလို့ရှိရင်ကိုတော်တွေစားပြီးအိတ်နေဘာမှအလုံးမလုံးလို့မထင်နိုင်ဘူးလားစိတ်ချက်မပြည့်ရင်ထင်နိုင်တာပေါ့ပြိတ္တရင်အိမ်ရှိလာပြီးတော့ဟာပြိတ္တရင်ရန်တော်ရမုဒတေတော်ပြေုံနေသူစိတ်နဲ့ငါကြက်ပြနေလို့ရပါမလားဘယ်ရမလဲသူ့နေရာသူသွားကြည့်သူ့စာသူကြက်နေတာပဲပြီးတော့သူ့အလုပ်သူလုပ်နေကြတဲ့ကိုတော်လေးတွေကိုကိုကကို့အလုပ်ပဲကိုလုပ်ဖို့စဉ်းစားကျန်တာတွေစဉ်းစားမနေနဲ့ကို့အလုပ်ကဘာလုပ်လဲဆွမ်းလောက်ရုံမဲလားဆွမ်းလောက်ရုံမဲလားဆိုမှပစ္စည်းလေးပါတကားပါဖရာ
ဆွမ်းတော်စားเสียရှိမှသင်္ကန်းအပေါက်ကြီးနဲ့ဆိုရင်အဆင်ပြေပါမလားပြောမယ်ဟင်္သရအကြောင်းဟုတ်လားဟမ်ဟင်္သရမှာတခါကြီးတက္ကမကြီးတယောက်ရှိတယ်သူသားတွေကအကုန်လုံးဇက်ပိုင်းနဲ့ဟုတ်လားပွဲယုံနဲ့အကုန်လုံးချမ်းသာနေတာချမ်းသာချမ်းသာနေတယ်ဘယ်သားသမီးမှသူ့ကိုဘာမှမထောက်ပံ့တဲ့အခါကျတော့သူတို့သားတွေဟိုနေလပိတ်ဆိုင်မှာတငယ်ချင်းတွေနဲ့ဆုံးပြီးတော့စကားတွေပြောနေတဲ့အချိန်ကျရင်အမေကြီးကအိုင်နာကွန်ရဆိုင်နေတော့ပြီးတော့ဟဲ့ငါကွန်ရလေးတရားတော့ပြေးလာမှာဟဲ့ပဆန်တော့မပါသေးဘူးတော့ရမှာယူဖို့ဆိုဝက်လာတာထမင်းအကွဲဟုတ်လားခင်ဗျားတို့တို့ဒီချခွဲတာကအကွဲဆိုတော့ဘေးကလူဟိတ်ကောင်မင်းအမေကဘလို့ဖြစ်တာလဲကွာမင်းတို့အမေကဟိုမှာထမင်းကြီးကကွဲလို့ကွန်ရလာအကျွေးဝယ်စားနေပါလားတာရှင်းရှင်းရမြည်အမေကလည်းဗျာဘလို့လေးလုပ်နေတာလဲဒီမှာထမင်းကြီးကလည်းအကွဲကြီးဟောနင်ဘာမှလာပြောမလဲကိုရှိကကိုဝဲရတာပေါ့ဟုတ်လားဟာအမေကလည်းကျွန်တော်တို့လာပြီးတော့ဗျာအသိခံချအောင်မယ်မနေ့နင်းသိခံချတယ်ပြောနင်ပြီးတာပါမျက်ရှိလို့တော့ငါရှိတဲ့ကွန်ငါဝက်လာတာပေါ့ဆိုတော့အဲ့ကြမှာထမင်းလာကြတော့တာဟုတ်လားအခုလေကိုတော်တွေကိုဆွမ်းတော်ဝအောင်ကပ်ပြီးတော့သင်္ကန်းမလူတဲ့အေးရှိသင်္ကန်းကြီးနဲ့ဆုံးကကြွလာအောင်မဟုတ်လားဟမ်အဲ့တော့ဆွမ်းလဲမလင်းစေနဲ့သင်္ကန်းလဲမဆင်းရဲစေနဲ့ကြောင်းလဲပဲပြိတ္တရင်ပြစ်မထားနဲ့ဟုတ်လားအခုကြောင်းရောက်သလားဟုတ်ရလားဟမ်ကြောင်းရောက်သလားကြောင်းနဲ့ရောက်တာလားကြောင်းစီရဖြတ်သွားတာလားဟုတ်လားစာတော်ကတော့တူတူပဲတူတူပဲနဲ့ဟုတ်လားအခုကျတော့ဒုပ္ပါဟုဒုပ္ပါဟုဟုတ်လားသိလူလေကြာဟဲ့အစားတွေကကျုပ်တပည့်တွေကျုပ်ကပါတယ်ကျုပ်တပည့်တွေစာသင်လိုက်ထားတဲ့ကိုယ်တော်ကြီးအကုန်လုံးပြန်ခေါ်တာဟိတ်ကောင်းနေလားလားလားငါတို့ကဒါမျိုးကြုံငယ်ပေါင်းကြားခဲ့ပေါင်းများပြီခံပေါင်းများပြီညင်ညင်နေညင်ညင်နေတပည့်တော်ဟုတ်လားအကုန်လုံးကိုချော့ထားတယ်သိတယ်အခုတော့ကျုပ်ပြောတဲ့အတိုင်းမဟုတ်ဘူးလားမဟုတ်ပါဘူးဟုတ်လားမဟုတ်ပါဘူးတော့ညင်ညင်တာမဟုတ်ပါတယ်ဘူးဖြစ်တယ်ရောသွားတယ်နှစ်ပိုင်းနှစ်ပိုင်းချင်းဟုတ်လားဒါကြောင့်မသိတယ်ဆွမ်းခံသွားတဲ့ကိုယ်တော်တွေကလည်းဒီတိုင်းမနေပါဘူးစူးစားပြီးတော့သင်အံ့နေတာပါပဲဟုတ်လားစကြောင်းလေးတစ်ခုရှိတယ်ရှိခဲ့တော့ကနိုင်ငူထဲမှာတပါးတဲ့တရားဓမ္မအားထုတ်နေတဲ့တရားမိတ္တဆိုတဲ့မထေရ။ तू ကတပါးတဲ့တရားတို့တရားမြတ်ရဖို့အားထုတ်နေတာပဲ။ तू ဆွမ်းကံကြွားနေတဲ့ယောဂါလည်းစင်စင်ရဲရဲပဲချမ်းချမ်းသာသာမဟုတ်ဘူး။စင်စင်ရဲရဲဆိုရင်ပဲလို့ပြိဋ္ဌာန်ရင် तू တို့ဆွမ်းအားလေးနဲ့တော့လောင်းလိုက်ကြ။ကျွတ်တော်မြန်မာနိုင်ငံကစင်ရဲသလားချမ်းသာလား။ချမ်းသာတယ်မလေးအလူခံအောင်မပြီးရင်ဟုတ်လား။အဲ့တော့စင်းစင်းကောင်းနေရတဲ့အထဲမှာဘသူပါလဲဆိုရင်မုတ်ဆိုးမှသားမိပါတယ်ဒကမာကြီးကအဲ့ဒီကိုယ်တော်သူ့သားလေးတပါးလိုပဲအိုးသူ့သားလေးရလိုက်တယ်လို့ပဲဆိုဒီကိုယ်တော်ဆုံးခံကြွရင်ကောင်းကောင်းမွန်မွန်ပဲချက်ပြုတ်လောင်းတာသူတို့ကမကောင်းတာတွေစားပြီးတော့ဒီကိုယ်တော်လေးကောင်းကောင်းမွန်မွန်လောင်းတယ်တနေ့ကျတော့ဒကမာကြီးကမနက်ခင်းအစောကြီးတောထဲကိုသွားเสียရရှိတော့သမီးတို့သူ့ကိုမှားနေတာဟိုကိုယ်တော်ကလည်းဆုံးခံကြွပြီးတော့အိမ်မေးရောက်တဲ့အချိန်အမေကသမီးကိုမှသမီးဟုတ်ဦးရဲမှာနှစ်ချို့ဆံလေးလည်းရှိတယ်ထောပတ်လည်းရှိတယ်စီဥတွေလည်းရှိတယ်နေ့အကိုကြီးများဆွမ်းကံကြွလာလို့ရှိရင်အဲ့ဒီကောင်းတာတွေကိုပဲချက်ပြီးတော့နင်းလောင်းတော့အမေတော်တဲ့အစိုးကြီးတော်เสียရရှိတော့အမေမိမမဟုတ်ဘူးဆိုတော့သမီးလို့သူကပြီးဟဲ့အမေတော်တဲ့အစိုးကြီးတော်တော့အမေခုဖာစားပြီးအမေကတော့သကွဲသမင်းပုံရည်ချင်းဟင်းလေးကိုစားပြီးတော့အခုတော်တဲ့သွားတော့မင်းသူ့ကြတော့ဖာစားတော့သကွေသမင်ပို့ရည်ချင်းကိုတော်ကိုလောင်းခိုင်းတာမလောင်းခိုင်းဘူး။ထောပတ်စီဦးနဲ့အကောင်းစားဆံလေးချက်လောင်းပေးပါနဲ့ထောပတ်သမင်လေးလောင်းပေးစမ်းပါဟုတ်လား။ဒါဆိုရင်အမေနေလေစားအတွက်အမေပါစီတင်ခဲ့လေ။ကိစ္စမရှိဘူးသမီးတဲ့အမေတော်ရရနဲ့ဟင်းရွက်ခုလာခဲ့မယ်။ဟင်းရွက်နဲ့သကွေနဲ့ကြိုပြီးအမေတို့လွေးလိုက်ကြတာပေါ့။ကဲသူတို့အတွက်ကြတော့အကောင်းပါလား။ကဲကျွတ်တို့ပြိတ္တနဲ့မတူဘူးလား။ဟမ်ထဲသမီးအိမ်ကခွန်ကြီးနေဆုံးကကြွလာမယ်ဟိုမှာဘူးဒီနဲ့ပဲဒီနဲ့ရောမွေထားတာနောင်လိုက်ကိုပဲကျန်သားရဲ့သွားမကင်နဲ့အဲ့ဒါနဲ့အဖေဖို့ဟုတ်လားအဲ့တော့သိတဲ့ရင်သာသနာတကယ်ကြီးညိုတဲ့တက္ကမကြီးဆိုတော့သူမကောင်းတာစားပြီးတော့ကိုတော်ကောင်းတာလှူဖို့မှားနေတဲ့အခါဒီဘက်ကဆုံးကရှေ့ကြွမယ်ကိုတော်ကမကြွရဲတော့တုံသွားတယ်ဩကြည်စမ်းသူတို့ကြတော့သကွေတမင်ပုံရည်ချင်းဟင်းကိုစားတယ်ဟင်းဒီရွေးနဲ့သကွဲကိုကြိုမွေပြီးတော့စားဖို့စီစဉ်နေတယ်။ငါသွေးမတော်စားမတဲ့သားမဆက်တဲ့ယဟန်ကြတော့ထောပတ်စီဦးတွေလောင်းခိုင်းနေတယ်ဆိုပြီးတော့ထိတ်နှံ့တဲ့စိတ်တွေနဲ့ဩကိုကိုကိုပြန်မေးတယ်ဟဲ့အယမိတ္တသူတို့ကနိဗ္ဗာန်ကိုရှိမှန်းပြီးတော့ဦးဦးဖြားဖြားအကောင်းစားဆွမ်းနေထောပတ်တွေနဲ့မင်းကိုလှူနေတာမင်းကခံယူတိုက်တဲ့အဆင့်ရှိရလားခံယူတိုက်တဲ့အဆင့်မရှိရင်မင်းဘယ်အဆင့်ရောက်သွားမလဲလို့ကိုကိုကိုပြန်ဆုံးမလိုက်တာပြေးလိုက်ဆွမ်းကမကြွတော့နောက်ကြောင်းပြန်လှည့်ပြီးတော့မဖြစ်ဘူး။ဘာရဲ့ရင်ထဲမှာကြီးမြတ်တဲ့တရားသူတရားမြတ်မှာမရှိရင်တော့သူတို့ကတ်တဲ့ဆွမ်းနဲ့ငါနဲ့မတန်သေးဘူးဆို
ဆွမ်းဆံမကြွခင်ပြိတ္တရေနောက်ကြောင်းပြန်လှည့်ပြီးတော့တရားအားထုတ်လိုက်တာအဲ့ဒီနေရာမှာပဲဖြူစင်တဲ့သီလလည်းရှိတယ်သဒ္ဒတရားလည်းထက်သန်တယ်လမ်းကြောင်းမှန်မှန်ပရိယတ်ဒီအခြေခံကနေပြေးလိုက်တဲ့လမ်းကြောင်းအမှန်နဲ့အားထုတ်လိုက်တာအယမိတ်တအရှင်ကအဲ့ဒီမှာပဲရဟန္တာဖြစ်သွားတယ်ရဟန္တာဖြစ်သွားပြီးတဲ့အချိန်နာရီကြည့်လိုက်တော့ဩဆွမ်းခံကြွဖို့အချိန်ကျန်သေးတာပဲနာရီမိသေးတယ်အဲ့ကြမှာတပိတ်လေးပိုက်ပြီးတော့ဆွမ်းခံကြွတာစောစောကအဆင့်နဲ့အခုအဆင့်တူသလားကိလေသာကင်းစင်နေတဲ့ဖြူစင်ဝင်ပါကြည်လင်နေတဲ့မျက်နှာနဲ့ကြွလာလိုက်တာအမိမာတဲ့စကားအတိုင်းထောပတ်တဲ့စီဦးရင်းနဲ့ပေါက်ဆက်ချက်ကြတဲ့ထောပတ်ဆွမ်းလေးကင်တာတဲ့ကလေးမကလည်းဆွမ်းလောင်းတဲ့အချင်းအိုးဒီနေ့တို့ဖုံးဖုံးကိုကြည်ရတာမျက်နှာတွေကြည်လင်ဝင်ပါနေလိုက်တာဆိုပြီးတော့သူကလည်းလောင်းလူရင်းနဲ့သဘောလေးကြအမိပြန်လာတော့လေအမိရဲ့အမိသားကြီးကြည်ရတာဒီနေ့ကြည်လင်ဝင်ပါနေလိုက်တာခါတိုင်းလေးကိုမတူပါဘူးတဲ့တူနိုင်ရဲ့လားကိလေသာကင်းတဲ့ဘဝကိုပရိသတ်ကြီးဘုသူဆွမ်းကပို့လိုက်တာလေဟောဒီသာအမိရဲ့ဆွမ်းဟုတ်လားဟောဒီဆွမ်းကလူကတိုက်တဲ့အစင်ရအောင်အရင်ကြိုးစားနိုင်မယ်လို့ကြိုးစားလိုက်တာကိလေသာကင်းတဲ့အစင်ကိုရသွားပါနဲ့ဒါကြောင့်ကိလေသာကင်းအောင်ခြင်းပြီးတော့အလူခံလိုက်တော့အလူရှင်တရားဓမ္မတွေမှတဲ့ကြီးများတဲ့အကျိုးတွေရသွားပါတယ်ဒါကြောင့်အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေဒီဇနန်းလေးအာယုံပြုလိုက်ရင်ဆွမ်းခံကြွတဲ့ကိုတော်တွေဟာရောဒကာဒကမတွေရဲ့လှူတဲ့စေတနာနဲ့သဒ္ဒါလက်နဲ့ကတ်တဲ့ဆွမ်းကိုအချင်းချင်းသုံးနေတာဟုတ်ရလားအနည်းဆုံးပြိဿတ်ရဲ့မေတ္တာတော့မပို့ဘူးလားဘယ်လိုပို့လဲဟမ်ကိုတော်တွေမေတ္တာဘယ်လိုပို့လဲဆွမ်းလိုကြတဲ့တို့ဒကာဒကမပေါင်းသူတော်ကောင်းနေပြန်กินကြပါစေကိုစင်ရกินကြပါစေတဲ့ဒါမျိုးတွေမပေါ်ဘူးလားအဲ့ဒါမေတ္တာအစ်စ်ပါပြိဿရေဟုတ်လားမေတ္တာပို့ပြီးတော့မှမိမိတို့ရဲ့စာသင်ကြားမှုကိစ္စတရားအထုံးမှုကိစ္စကိုပြုလုပ်တဲ့အတွက်ကြောင့်ကိုတော်တွေပေါ်မှာကတ်လိုက်ရတဲ့ဆွမ်းကရောပြိဿရေတန်ဖိုးမကြည့်ဘူးလားအလူခံယုံဝင်ရသွားတဲ့ကိုတော်တွေရောဒီဆွမ်းကိုတန်ဖိုးထားပြီးတော့ကြိုးစားလိုက်တာသာအောင်တဲ့ကိုယ်တော်တွေအောင်သွားမယ်ပရိယတ်တိအောင်တယ်လို့ပฏิပတ်တိတရားဓမ္မအထက်တန်းရောက်တဲ့ကိုယ်တော်တွေရောမရှိနိုင်ဘူးလားရှိနိုင်တယ်ဒါကြောင့်အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေဘသူအဓိကနေဆိုရင်ဘာပြောမလဲဟောဒီသာသနာကြီးအရှိခန့်ဖို့နောက်နှစ်ပေါင်း2500ထပ်ပေါင်းနိုင်ဖို့သာသနာတည်ဖို့ဘသူအဓိကနေအေးပရိယတ်တိဝန်ဆောင်ကိုယ်တော်တွေအဓိကပါဒါကြောင့်ကိုယ်အလုတ်ကိုဆက်လုတ်ပါရေပေါ်ဆက်လုတ်ဟုတ်လားသာသနာပုံညဝန္တသာပုံညဝန္တဝလက်ပရိနဗ္ဗပုံညကရဟစီပကဏီတုမဝိတယပုံညဝန္တသာဣသရိယသတိချောင်းပြဘုံသဘာနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုတော်မြတ်ကြီးဤသာသနာအမွေရှိဖြံဟောရီသာသနာတော်မြတ်ကြီးကိုဘုံညဝန္တဝရှိရှိဘဝသဘာရကဘုံစာကံထုရှိခဲ့ဘူးတဲ့ပုဂ္ဂိုလ်တို့မှသာလျင်ပက္ခဏီတို့ပြည့်စည်ရာဓမ္မနထာနာဖြင့်နဝလုံးနောက်ချီးမြောက်ထောက်ပံ့ဖို့ရန်လက်ပရိလက်ပန်ဒီကောင်းစွာမသွေးဆွမ်းဆောင်နိုင်ပါပေ၏ဘုံညဝန္တသာဣတရိယသတိ၆ပြားဘုံသဘာနှင့်ပြည့်စုံတော်မူသောဘုရားရှင်ကိုတော်မြတ်ကြီး၏သာသနာအမွေရှိပြာဟောဒီသာသနာတော်မြတ်ကြီးကိုနဗ္ဗပုံညာရှိရှိဘဝသံပါဒကဘုကံရှာပါဂုံနွမ်းပါတဲ့ပုဂ္ဂိုလ်တို့သည်ဗကတိတော်ဖြစ်စရာဓမ္မတထာနာဖြင့်နဝလုံးလုံးချီးမြောက်ထောက်ပံ့ဖို့ရန်ကရစီတရားတခါတခြင်းကလေးများနတ်လက်ပရိနတ်လက်ပန်တိပေလိုနီးနေမှမရရှိနိုင်ကြလေကုန်ရာသတိတိတေတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မတိသနံအဘိနန္ဒနာစေတေနသာဓုသာဓုတိပါတထာသာဓောတရားနာလာကြပါရဲ့မြတ်ဂရဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသူတ္တအဖျားဖျားကိုပြီးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကအထံတော်မှာဒီတိတံတဆင့်ခံကားဟောကြားအပ်သော
ဣမံဓမ္မဒေသနံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မြတ်ကြီးနေအောင်နားအောင်ပါမထုံးနေတာတကယ်မြင်မြင်ကြရဲဆိုရင်ဖြင့်ပဒါနာအကြဆုံးအလုပ်ကိုတကယ်လုပ်နေတဲ့ပဒါနာကြတဲ့ကိုယ်တော်နေတွေကိုပြည့်စုံနေပါနဲ့ထောက်ပံ့ပေးဖို့ရတဲ့တတိပိတိုက်တွန်းနဲ့ဣဒိယဒေသနာတော်မြတ်ကိုသူနဲ့တဝါကောင်းစွာယုံနေကြကြကုန်ပြီဖြစ်၍အဘိနန္ဒနာစေတနာလုံးနှစ်သက်ရွှေလန်းဝံမြောက်ဝံသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်ငါတို့ကတော့သူရှိတဲ့နေရာလိုက်ပြီးတော့နာရတာအောင်မလင်းငါတို့ထင်တဲ့တရားမျိုးလည်းမဟုတ်ပါလားရေလို့စိတ်ထဲမှာကြည်ခဲကလက်ကလေးတို့လိုက်မျက်လုံးလေးဝေလိုက်နဲ့ပြောကြအောင်မယ်ဆိုရင်ပရိသတ်အဖြစ်တော်တည်ရင်လည်းဒီကိုယ်တော်ကကြည်ကြည်နက်နက်နဲ့ခံသွားပါမယ်မပန်းနဲ့ရင်ဖြင့်ခမည်းတော်နဲ့ကြုံမဲ့ရှင်ကွဲကွဲရရင်ခရကြီးရဲ့ဒါကြောင့်ငါလေးပဲသာသနာမှာတကယ်ရွေတဲ့အတိုင်းသာသနာရဲ့အလုပ်ကိုပဲများများကြီးလုပ်တော့မယ်လို့ဟောဒီသာသနာကြီးအရှိခတ်အောင်ပဲစိတ်ချင်းမှအာယုံပြုရင်ဖြင့်တို့တရားတော်မှာအကြိုက်လည်းမဟောနိုင်ပါဘူးဘု து အကြိုက်မှမဟောနိုင်ပါဘူးဖရာအကြိုက်ပဲဟောရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်တကယ်ကြည်ကြည်လင်းလင်းမျက်လုံးနေနေနဲ့ကြည်ကြည်နက်နက်ဝမ်းမြောက်ဝမ်းသာအပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကျွေးကြော်တန်ကိုပါသထာသုံးချိန်သုံးဝါနှုတ်မြတ်ဟာ၍